YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ阿妹阿妹咧，啥尼来着？啥尼来着？尿素尼来着？只把我这腰来酸我没？这怎么样？大爷大婶了，我们呢？就别那个了。不是我，不是我那哈，我路边那点点古里不路中路啊嘛，那点回来不？没人敢说地了那个。地嘞地嘞，阿婆哩表妹呢？对吗？他看那嘛，他还没尿尿呢。到家先啥子呢？我们上来没？谁做比较忙没？绵绵啥？绵绵哪个？就多呢没？你去哪里过？我不能送你的病人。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 我不能送你的病哎呦，我的天哪！啊，我的天哪！少年，那家那边去呢？
တိတ်မကြပါဘူးဆရာဟိုဆရာဆရာတော့ว่าတော့ဝါရဲ့လောင်းတည်ဘူးအားနာလိုက်တာအေးဝါရဲ့ရေမဟုတ်ပါဘူးလေခွန်ရဲ့သားသမီးရေကဲတင်မှုအတွက်ကတော့အမြဲတမ်းဒီလိုပါပဲဒီခန္ဓာကိုယ်ဒီမြဲအောင်သာဟိုစားတော့နေရတာရတဲ့ပါတတ်တတ်လို့စားပြီးစီတော့တာလေချောင်းဆိုးရယ်ဟုတ်တယ်ဟုတ်တယ်ရတဲ့ဗတ်တတ်လို့စားလို့ခုနကသာသမီးယူခဲ့နေရပဲဒါကမင်းမဆွတ်တမှုပေါ့မကဲလာရင်ကိစ္စပါတော့ဟိုဆရာဟိုဒါကျမသားလေးအောင်ဝင်းစော်ပါဆရာရဲ့သူကလေအခုတလောစကားမပြောဘူးဟိုငင်းငင်းငန်ငန်နဲ့ကြောင်တောင်ဖြစ်နေပါလေဆရာအဲ့ဒါဆရာကိုလာအပ်တာပါအေးဆရာကိုလာအပ်တယ်ဆိုတော့ကုပေးရမှာပေါ့ယူမြန်နေလာပြီရှင်ဟိုဟိုဒီလိုလေဟိုအမောက်ပြောကနောက်ရှက်ပြီးတော့ဒီစိတ်မှာယူတုတ်တဲ့စိတ်များဖြစ်နေလားမသိဘူးလို့ဆရာဘုရားနဲ့เนาะဆရာနဲ့တွေ့ပြောင်းပါပါဟုတ်ကဲ့သိချာကြည့်သိချာကြည့်တွေ့လားမူလာယူပြောင်းတယ်ဟောဟိုမဖြစ်နိုင်တာပဲဆရာရဲ့ဟိုဒါကျမသားကိုငငယ်လေးတည်းအခုကြီးလာတာဒီရောက်ပါပဲမပြောင်းပါဘူးဆရာဟိုငယ်တာနဲ့ကြီးတာပဲကွာသွားပါလေဆရာရဲ့ငယ်တာနဲ့ကြီးရတော့ကွာမှာပေါ့ဟုတ်ကဲ့မောင်ရေအတက်ပြလာရှိကြလေ။အော်နေပါနေပါဘူးသူမှစကားမပြောဘူးလေ။ဆရာကုပြရအောင်။ဘူးမနေပါနဲ့။နော်ဒီကိစ္စနဲ့ပတ်သက်လို့ကတော့ဆရာနဲ့တွေ့ရင်ပြောင်းပြီလို့ပြောလိုက်တော့။ဆရာဟိုဘာပြောင်းတာလဲဆရာ။ယောဂဝိဒနာလေးကပြောင်းတလင်းခါသွားမယ်။ပြောင်းသွားမယ်။ဟုတ်ကဲ့။တော့ဆရာကုပြပါမယ်။ဟုတ်ကဲ့အာကုပ်ပါဆရာ။ဘာလို့လဲ။အနိစ္စဒုက္ခအနတ္တမမြဲတဲ့သင်္ခါရလောကကြီးထဲမှာဇာကအမှတ်နဲ့ဝင်စီးနေတဲ့ကောင်။ငါနဲ့တွေ့ပြီပေါ့ကွာ။ဟောဟိုလောလောဆယ်ကရဝဲဝူရီနဲ့ထိုးလိုက်ပါဦးဟိုဘလောက်ပြရမစရအများပါဘူးယရနာသုံးမဥဋ္ဌိဌာလို့300လောက်ဆိုရပါလေဟုတ်ကဲ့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 ဘာမှဘူးနေတော့ကြားလားအမောင်ပြောကဝစီးနေတဲ့ကောင်မင်းဆရာကြီးနဲ့တွေ့ရောဝခင်ဆေးတုတ်ပြီလားဟာဒါလေးကိုမင်းနဲ့ခွင့်ရတော့တိုင်နော်။အော်မဟုတ်ဘူးလေ။ဟုတ်ဘူး။ဟောဒီလိုဒီလိုဟိုဆရာကြီးကလေရသက်ပါတတ်တော့စားပြီးတော့ဒီတက်ခမ်းမနေတာအောက်မစင်းဘူး။သူတို့အောက်နေကြတာဆရာကြီးအရေးကသူတို့မသိကြဘူး။ဆေးတုပ်ဆိုတာတောင်မွေးဆေးတောင်မွေးကိုပြောတာအမောက်မယောကနေတဲ့တောင်မွေးစောစီရပြောပါ။ဟေးပါ။အဘူးနဲ့မဘူးလေ။ကန့်နေတဲ့အမောက်မယောကခွာသွားစီရမယ်ကြားလား။ဘေးပါဒီနေ့အစားဦးတော့သူတော့ပြောပြောဆိုင်ကြတယ်မှာပေါ့ဟမ်မေမေငါ့ကြည့်နေလားငါမေးတာမြန်ပြောလားမင်းပါလို့ရှင်လို့ပါကိစ္စကြောင့်မင်းဝင်ပူးနေတာလေပြောဟိုမမမမအကောင့်တော်ကြည့်နေအကောင့်တော်ကြည့်နေမင်းကငါ့တော့ဘာမှမခတ်ပြန်ကြည့်တာဟလားကဲတွေ့ကြသေးတာပေါ့ကွာမင်းလိုပြောတာကောင်ဟဲ့လူအဲ့တော့မပြရဲ့လားဟဲ့ဒီလားဟောက်ကြည့်တယ်မာလို့ဆရာတို့တော့ဟဲ့လူနေခမည်းတော်တွေပြောတာမင်းကအာမင်းတို့ရမယ်အမေလူရရရရအဲဒါအမေလူကြီးကတည်းကဒီကပေါ်သေးနေမဟုတ်ဘာလို့ဆရာမလို့ဒီကောင်နိုင်မှာမင်းရလားငါ့ကိုအမေအဖမပြေဘူးဗျအဲ့လူလိန်နေအဲ့လူလိန်အမေဒီကောင်ကြီးလာဒီနားအကောင်ကြီးလာတာငါ့ကိုလက်ညှိုးဆိုပြီးလူလိန်နဲ့ तू ကဝင်ရှင်နေတာအဲ့ဒါကွင်းစင်တာခေါ်တယ်ကဲအရိကွင်းမင်းပဲစင်တလားငါပဲစင်တလားဆိုတော့ထပ်တွေ့ကြတယ်နော်တော့ဘာမှမပြောတာဆင်းဆွဲနေတာတော့ဆင်းုံတက်ပြီးတော့ဆင်းပြမယ်အဲ့လူကလဲနေရလူလေဟုတ်လားသာအမေတော်သေးတာပေါ့သာရဲ့ငါသားလေးပြောလို့ဆရာလေးလေကျမသာဆင်းဆွဲမှမဖြစ်ပြောပါကမသိရဲမိရက်နေတာပဲဘာဆရာမှမသိလာတော့မယ်မဟုတ်မယ်မပြန်ပြန်တော့ပေးအာပေးလို့မရဘူးလေအဲ့ဒါကိုကြော်ဝဲလူပြီးပြီအပြန်လို့ပဲဗျာနှုတ်လို့မရဘူးကွာမင်းကနတ်နဲ့ငါမလှဲသားနဲ့တဲ့အဲ့ဒီနတ်နဲ့ငါလှဲသားရင်မင်းပို့ပြီးတော့မဆွဲသွားနိုင်မယ်နားလေလားဘယောကဝဲသွားလိမ့်မယ်ဝင်ဝင်ဗျာပြန်ပေးမရဘူးဘယောကကြိုင်လိမ့်မယ်ကြိုင်ကြိုင်ဗျာအကြိုင်ခံကြီးလို့လားအမေအမေအကြိုင်မခံနဲ့တော့မယ်အမေဆရာမလည်းမကြော်တော်တော်နဲ့ဟုတ်ဆရာမဟုတ်ဘူးနည်းတို့သေးရပါတော့ကံငောင်းလို့အချုပ်သေးမရပဲမလေးဘာမှပူမနေသမနဲ့ငါမိမရဲ့ဟေးငါလိုပယောကဆရာတွက်ကိုလေဘယ်လိုလူညုံးမှအနောက်ရှင်မွေးနိုင်ဘူးနော်မင်းလည်းငါအဆောင်ကိုသိပါတယ်တော်ပါပြီကိုရွှေခင်ရဲ့သိပါတယ်တော်သိပါတယ်ဟင်းကြည့်လေပြီးရောသေးတော်လားဟဲ့
ဟိုကူတော့ငါအောင်ကြံနေကြံသားတွေစာမပြင်းနဲ့တော့ငါစာအောင်ပါအေးထားတယ်အဲ့ဒီယူထားတယ်အေးဟိုလိုသားရေလိမ့်ပါရဲ့ ဝေရောဒီတော့ရောဒီတော့ရောတော့သတ်တော့နနတီတော့ရောဒီတော့ချမောင်းလေဟာဟာဖောက်တယ်ကြီးပါလားခွေးကြူစားမလားခွေးသက်စားမလားအိုးခွေးကြီးကအချိုးတော့လိုက်ရတယ်ဆက်တယ်လိုက်ရတယ်အာဘာစားမလဲလို့ဆက်ဆက်ပဲကြိုက်အာဒါမဲ့ဒီနေ့ဒီနေ့တော့ခွေးကြူကြီးစားတယ်မင်းကစားပြီလေဒီနေ့ရှောက်ပြီးတော့စားမယ်စားပြီးတော့ဒါလေးရမယ်ရမယ်ဆက်ဆက်လေးတော့နော်ဟာစိတ်ကြစိတ်ကြ ရန်အောင်ဆက်ကြရနော်အဲ့တော့ဆက်ကြရကြာကျွန်တော်ဥစ္စာဆိုလို့ရပါလေဘာမှမဆားလို့မရဘူးနည်းနည်းလေးဆက်စားရရနဲ့တခါပဲပိုက်ပြီးပါနားလာအောင်ဟောနားနဲ့အိုးမိမောတော့တော့ဆက်နေစားရကြာဘိုက်ပြီးပါနားတတ်ဘူးလားအင်းငါးကျင်လာတယ်ဟဲ့လားအော်ဘာလို့ရှောက်ပြောလာလဲကိုကျိုးကလည်းမဟုတ်ဘူးလေဆက်စားတော့ဝမ်းနေပါလေကြောရဲလို့ပြောတာကျွန်တော်တို့ကြီးဘိုက်ကမခိုင်ဘူးခဏခဏဝမ်းသွားနေတာကြောပါတော့
ဟုတ်ပါပြီခဲ့ဆက်ဆက်လေးတော့နော်ဆက်ဆက်မနေနဲ့အေးရမှာနေ ตอบีตอบีนะโอเคပါဟုတ်ตมิลิเปลี่ยนล่ะพี่แล้วเนี่ยบ้าเลยเวลาတော့เนาะชิงเงินสลิปไซส์ติไหนชาวพุทธเวลาล่ะเมียตมิเอ๊ะงาตมิเนี่ยกวยตะมันน่ะลงเปี่ยวเลยอ่ะกูมาเปลี่ยนน่ะเมียก็เลยแห่ถูกด้วยเปเปอ๋อติติจกก็เลยตมิโนนี่บ้างนี่บ้างเลยซวยน่ะแล้วกูมาเปลี่ยนน่ะ เอ๊ะงั้นน่ะมาเลยตู่มาตาตะมี้ไม่ย่าน่ะตู่มานี่โหไปฉิดดิชาน่ะตะมี้โหนี่อตอว่าอฉิปูโกปูดาบ่ป่ะเฮ็ดเด้ตะมี้เนี่ยตะมี้เงินๆตรงอ่ะส่วนนี้ตู่อ่ะตะมี้โหมวยซ้าเจ็นน่ะแม่เมียแล้วอมรีงั้นมาตะมี้เลี้ยเดียวเนี่ยชื่อดาบ่าอีญีฉิดฉินไหนฉิดลูกย่าบ่าเด้เอ็งแล้วเวรามาหมดเปิ้ลเปาะทาหุ่นเด้เนาะตู่ติฉิดเนี่ยตู่มานี่ย่าดาแล้วตู่อ่ะอโลเล่ชาดาบ่ ตะนี่ก็ไม่รู้จักกันมึงไม่รู้แกกูล่ะตะมี้เปลี่ยนมาแล้วทีรอลิลิจ่อเปลี่ยนมาแล้วตุยเตื้อกูเปียเอ้ตุยมาเลยตะนี่ตะนี่อะแยกก็กูเราซึ้งซ้าเลยแต่ก็อะแยกไม่ต้องเนาะก้าวเมียอ๋อตาเมียกูจินตาได้อยู่ล่ะงั้นน่ะมากว่าดีโลงงมูงอยู่เมียบ่าตะบ้อจ่ะอยู่บ่าใจโลอยู่แต่ไม่ติบากูกว่าอ๋อตุบตะคูก้าวสิมาอ๋อตอกอีกว่าตะคูก้าวสิเฮ้บ่าตะกาเปียล่ะเฮ้อ๋อไม่รู้เลยคุณน่ะเปียได้จินตาได้อยู่
ไม่ซ่าฮะๆอ้อมิตะมี้ก็ไม่ซ่าหรอกไปเดยันเปลี่ยนเลยพี่บ่ยิงมุจ่อยมาให้ชักติตะกิซ่าแม้ตะมี้เอ๊ะตะมี้โอ้อภิเปาะนี่แหละสกาลกูสิอ่าตะมี้ยีซ่ามาทายาบูอ๋อไอ้น้องพี่โลชินแล้วพี่เนี่ยไม่เนี่ยสกาสิตะโลสิพี่มาจุยมาทายพี่เปาะมาปลาพี่เอ๊ะตะมี้ติดาเนี่ยไม่ต้องห่านี่เอ้อล่ะงาตะมี้กว่าเอ้อล่ะงาตะมี้ไอ้เปาะนี่ล่ะอู้โหมาติดตาล่ะงาตะมี้กว่าจบตะมี้อ่ะซินซ่าญาณสิเด้
ငါတို့ဘိန်းတော့အချိန်အတွက်ကိုဘယ်လိုလူမျိုးမှမတက်ခိုင်နိုင်ဘူးနားရလားငါအဆောင်ကတော့ရှိတယ်ဆိုတော့လည်းမင်းသိပါလေပါတော်ပါကိုရွှေခင်ရဲ့ကြည်ရအဲဟေးအော်မလေးယောက်ျားအော်မလေးပါနဲ့ရပါပြီဒီမှာအစင်နဲ့ဟွန်းလာဟုတ်ကဲ့နေရင်ကြောင့်ပါလေနေရင်ပါလေလေလာဟွန်းဟွန်းရှင်တော်ကငါတို့စိတ်ကြည့်တော့တင်းရပါဘာလို့မလဲမိုင်မဘာလို့နေပါလေရှောက်ပြောနေရရှာမလာဆိုအော်ကိုဖြစ်ရှင်နာရီရန်အတန်ပန်းတန်ပြောနေပါကလေဒီမှာငါလက်ဆိုတာကအဲ့တော်မလာခိုင်းဘူးအမလေးယွန်းလုံးလို့ပါအေးဒီမှာအစ်စ်တေကုန်လုံးလို့အဲ့အစ်စ်ပါလေပြောပါလေပြောငါကမိန်းမကိုချစ်စနုံးနဲ့LOB လာလို့ခေါ်တာဟဲ့အဲ့ဒါပဲအဲဗာလေငါတင်ပေးရင်မတောက်ဘူး LOB ဆိုလာမုံ love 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 ဟောတို့ရောကြမပြီးတာလေဒီဟန်ငမ်းမူးနေလို့လာပါဒီမှာလက်ဆိုတာကအင်္ဂလိပ်လိုအဲ့ဗမာလိုကျတာချစ်ငါမိမကချစ်ချစ်ဟဲ့တော့ဒီမှာတော့ကျန်လို့အချိန်လေးရတာ
นี่แหละเนาะท้องน่ะบาย้ายเลยสู่ดากูฮะมีนี่เวลาลงนี่ใจเอ๊ะเป็ดได้สิเอ๊ะนี่ๆตลอดอ่ะอะเอ๊ะนี่ว่ะนี่ว่ะชิบาไม่ได้บาไม่ได้ฮะทำไมทำไมลงมาเนี่ยนาเลตเช็คบอกมาดิมาไม่มากูมาทำไมเจ้าเนี่ยยิ้มชู้เนาะนาเข้าในดาวเลยแล้วอย่างนั้นนั่นสินั่นสิเอามาเลยโยนเนบิโยนเนบิดีนั่นนี่เห็นว่าทีนั้นเรียกว่าชกกันโตตอนนี้ชามาชินเนี่ยลูกเสียชีวิตแล้วกูแล้วไงใช่แล้วไปเออเลยนะซานี่ซานี่สวยสโล老兵，先生，吃多点味道。啥包谷？本来三毛，哎，对吗？你看那说啥呢？看那嘛多啥？我是嘛拉么啥？我明年，哎，这青老兵是要讲那这些巴西欧马路，对吗？要听那些巴扎家多。有个讲话，讲来的，喏，哎，这些要你哩，帮来来家里，对吗？要家明明叫家里，家里呢？ ขึ้นไหนฮูลูเนี่ยเอาดองตัวเนี่ยนะภาษามันไม่ใช่หรอกไอ้หรอไปน้ำมาไปน้ำมาไปไปเนี่ยเนี่ยนิ้วจั่วสูบไปนิ้วจั่วจะมาใจตัวจั่วเฮ้ยตัวไปไปย่าเลยเนี่ยเราเนี่ยเราเนี่ยเราตั้งไหนที่ประเทศมันเล่นอ้าวไอ้ยินยินเนี่ยพี่มาละอ๋อไปเยอะหมดทีนี้ต้องพี่เราเลยตัวยิ่งพามีเราเลยรู้ไหมอ๋อรู้เลยเดี๋ยวทำไมเดี๋ยวเลยจั่วจั่วทำไมเลยโดโดจันทร์นะโซ่มันมีเนี่ยนายไปแล้วมีเนี่ยแกลบนิ้วจั่วเลย哎，我那不带你们干。哎，老来子啊。哎，干刚松手的，喏，哈，我刚拿过，我刚拿过。刚呢，刚呢，对吧？哈，哎，滚来滚来，幺八年，我为滚滚滚家，幺八年，我为滚幺八年，哎，滚来个干，干拿过。哎，干呢，干呢。 我老问看哪里上么？谁家厂里的比较？别，我厂里的来当不看。啊，那不哩？现在不是有，对对，家家有那边，他妈没嘛，他忘了啊些，俺们那里家里了吧？嗯，谁家来就能当么修？对家路边里啊，是说别嘛的嘛了喏。谁家谁家来，这个酸菜的谁吧别？就那话，俺们表里有个骗的，家里比别，谁家谁来都这么个搞我了。 啊，古早那些，把一路搞来嘛没那个啊。这就是一些我们当地啊。不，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 不
တော့ပြန်ဝင်စားစီပဲမလွယ်ဘူးကိုလောင်ကြီးဆေးတခုတခုပေါ်ဖို့ဆိုတာကဟုတ်ကဲ့ဆရာရှင်းမြစ်တူရတာကမလွယ်လားဗျဟုတ်ကဲ့တောင်းနေတောင်းနေသူကတတလူဒီစာဒိဋ္ဌာန်ဒီကိုညီလို့ရှာရတာဘူးဟုတ်ကဲ့နော်ဒါကြောင့်လဲဆရာဆရာတံမူးကြီးတော်ဦးဆရာရဲ့ဟာတံမူးကကြီးရမှာပေါ့ဗျာသူတတလူစာပြီးအဋ္ဌာန်ကိုရှာရတဲ့ရှင်းမြစ်ကတံမူးကြီးနေတာဗျာဟုတ်ကဲ့ကဲကဲကဲငါတော့ကြောက်အောင်ပေါ့ဗျာကဲကဲဟုတ်ပါပါဆရာအခုလို့ကျွန်တော်စီးပေါ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဟုတ်ပါဟုတ်ပါဟိုကျွန်တော်ဆရာညံပူစောကလေးဘယ်တော့မှပေးရမယ်ဆရာဟာညံပူစောကအနေနဲ့ဆေးတံမိုးအတွက်ပဲဆိုတော့ခင်ဗျာတံမိုးဖြတ်လို့မရဘူးတွေ့နေလဲလဲလို့မရဘူးဗျာခင်ဗျာလည်းဘာလို့ရှင်းမြစ်ရှိကူကတို့ခက်ရတယ်ဆရာအခုဟိုဆရာကအာနာမင်းနဲ့ပြောရစီတာပြောလိုက်ပါဦးဟာအာအာနာမင်းနဲ့ဆရာပြောတာပြောပါဒီဆရာကျွန်တော်အတွက်လည်းအရန်ကိုအရေးကြီးတဲ့ဆေးဖြစ်နေတယ်ကျွန်တော်ဘယ်လိုပြေးပေးပါမလဲဆရာ။အေးမြန်မြန်စားသားတော့မဟုတ်ပါဘူးဗျာ။အဲအနန္တောအနတ္တ၅ပါးဥဒိဋ္ဌာပြီး၅ကောင်းလောက်ဆိုရင်တော့ဖြစ်ပါလေဗျာ။ရပါတယ်ဆရာ။ရပါတယ်။ဒီဆေးကကျွန်တော်အတွက်အရန်ရေးကြီးတော့ပေးရမှာပါဆရာ။အဲ။၅ကောင်းပါဆရာ။ဟုတ်။ကျွန်တော်ဝင်ကြည့်ဟုတ်ကဲ့။ကျွန်တော်ခွင့်ပြုပါဦးဆရာ။ဟုတ်ပါပါဗျာ။ပြန်လိုက်ပါဦး။ဘလာဝင်းဒီတရားသာပြီးတော့ကျမ်းမှာချမ်းသာလမ်းပြဝါသာပြီးစီးတဲ့ဥစ္စာတိုးတက်ပါပြီဗျာပြီးတဲ့ဆုနဲ့ပြစ်ပါစေဆရာပြစ်ပါအေးရအေးရမင်းရတယ်ကိုယ်ဆိုရင်ငန်းငတ်တက်ပဲဩဒါတော့ရှင်ဟိုဒါပေနဲ့ကိုရွှေခင်ဟိုရှင်ခုလို့ဗာမီတုံနေကြိတ်ကြိတ်ထဲ့နေတိသွားလို့ရှင်ပြဿနာတက်မနော်အခုစားမှာလဲကွာမင်းဒီကိစ္စငါပိုင်ပါလေဒါလည်းအခုမှလောက်တာမှဟုတ်ခွင့်နဲ့မင်းလောက်တာလည်းမလောက်ကြဘူးလေပိုင်ရင်လည်းပြီးရော
တော့ချာအဲကြီးမှထောင်ကမင်းစားနေရမှာစိုးလို့မလေးပုံမလေးသမ်းမလဲငါမိမရဲ့ငါလိုဘိန်းတော့ဆရာတက်ကိုဘလူးမှအနှောက်ချက်မပေးနိုင်ဘူးငါအဆောင်မင်းတည်ဟင်းလာပြန်မင်းဒီအစွမ်းကစီဦးဟာမိမဒီရောဘာလို့စားမလဲဒီနေ့ကတည့်တီးတော့ပဲလို့လဲတော့တည့်တီးတော့ထောင်းစားတိုင်းနော်ချိန်ကစားလေးပဲစိတ်ချလိုက်စမ်းပါဟာဒီမှာမင်းကလေးတော်တော်များများလေးကျွန်တော်ဟာဆိုတိတ်ကြိုက်ဒါပဲဘယ်လိုမမူချိန်ကစားဟိုအတော့ကိုပြောတာပါဟိုချိန်ကစားဆိုမင်းကလေးလည်းကြိုက်ရတယ်လေချိန်ကလည်းရှင်ယောက်ျားလေးလည်းကြိုက်ပါတယ်တချို့ယောက်ျားလေးဆိုအဆက်ကပိုတော့ကြိုက်တယ်မင်းကလေးတွေပဲဆောင်းလည်းဟုတ်တယ်ဗျအဲဒီလိုအုံမျိုးစားပြီဆိုကြတယ်ချင်းငန်ဆက်ဆိုတဲ့ရတာလေးပါမှာပူပြီးတော့စားလို့ကောင်းတာမဟုတ်ဘူးလားဇက်ကဘုံတော့ရှိရတယ်ဗျာစိတ်ဟူးကောင်းခြင်းအချင်းစားစိတ်ငန်ခြင်းတော့မဆက်ပါဘူးအဲဘယ်လိုလဲဟိုအရတာခံရင်အချိုးစားဟိုရင်ထဲမှာရှိတဲ့အဖူထည့်တွေကြောက်ခြင်းတော့အဆက်စားတဲ့အဲဒါပေမဲ့အဆက်ကအပူတက်ဆိုတော့ကြာရင်တော့ဒိုးတော့ဒုက္ခပေးနိုင်တယ်မဆုံးနော်ကိုကြည့်ဗျာရှင်လေးစားရေးဆရာလှုပ်စားလို့ရအာမင်းမာလေဗျာကျွန်တော်လာပြီးတော့မြောက်နေတယ်ကျွန်တော်ရေရွှေနေဘယ်လိုဖြစ်မှာလဲအဝေးကြီးရေပြီပါလေမဖြစ်နိုင်ဘူးဆိုတာကျမလည်းရှင်းကိုလေရွယ်ပြောနေတာနော်တကယ်ပြောထင်နေတာဟုတ်ရွယ်ပြောလားဟုတ်တကယ်ပြောလို့ဒီမီမန်တက်နေတာအတန်းနဲ့ဗျာဟိုစကားမဆက်မင်းမာအဆက်တွေရမ်းစားရဆိုတော့ပါလေဟိုရှင်တဲ့ကဟိုအဖူချိတ်လေးတွေကိုဖြောက်ကျင်တော့သမာရှင်ကျမရင်ထဲမှာဘာဖူချိတ်မှလည်းမရှိပါခဲမှလည်းမရှိကိုယ့်ကိုကြိုက်လို့စားတာဩအဲ့လိုလားကိုခင်ဘာတော့ကိုရွှေခင်ရဲ့အေးငါတို့သမီးလေးရွယ်ရောက်လာပြီဆိုတော့အဲ့တော့ဘာဖြစ်တော့ဘာဖြစ်ရမလဲကွာတာသမီးတွေရောက်လာရင်မိဘတို့ကိုတရားအတိုင်းမင်းကလည်းအိမ်တော်ချပေးရမှာပေါ့ဟောအဲ့ဒါတော့ရှင်တင့်တော်မယ်ထင်သလိုလုပ်ပေါ်တော့ငါတင့်တော်မယ်ထင်သလိုဆိုရင်တော့ငါသမီးလေးနဲ့ပေးစားမယ်သူဟာငါချက်မှတ်ထားတဲ့မူငါချက်နဲ့ညီမအဲ့လိုပုံပုံမျိုးပေးစားမယ်ရှင်ချက်မှတ်ထားတာဘလို့မူတွေလဲဘယ်သိချက်မှတ်စမ်းပါနံပါတ်1စီးစိန်ဥစ္စာရဏပေါ်ရမယ်နံပါတ်2လူမျိုးစစ်စစ်ဖြစ်ရမယ်ဆိုနံပါတ်3ရုပ်ချောပြီးယောက်ျားပြီးသားဒါလည်းကောင်းတာနံပါတ်4အရက်သေးတာတောက်စားခြင်းကင်းရမယ်ဒီကောင်နောက်ဆုံးချက်နံပါတ်5ရောအဲ့ဒါကတော့ဘာသာတရားကိုက်ခြင်းနဲ့လူဖြစ်ရမယ်ဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်ဖြစ်ရမယ်ဆိုပါဦးကောင်းတာပဲကောင်းပါဘောကွာအဲ့ဒီငူငါးချက်နဲ့မကိုက်ရင်ငါသမီးနဲ့လုံးဝမပေးသားဘူးကောင်းပါလေစူကံမပဲကိုတင့်တော်တို့စီစဉ်ပေါ်တော့ကောင်းပါပေါ့ကွာမိယောက်ျားနာမည်လဲမေးထားအောင်လေရွှေခင်ရွှေခင်နဲ့ရွှေခင်တို့ကမပိုင်ရင်ဂေါ်လီတော့မရိုက်ဘူးငါတို့ကွက်ဒီမေးသိတယ်နော်ဘာပြောနာလဲငါဘာညာတကလည်းလှုပ်စားနေတာမေးသိတယ်လို့ပြောတာဟောကန့်ကွက်စရာမရှိပါဘူးဆိုမှဆန္ဒကထုတ်ဖော်နေတယ်ကိုကျော်ကြီးနဲ့မချစ်ချစ်ကိုကျော်ကြီးနဲ့မချစ်ချစ်အဲအကျော်ဂျီမီပါအေးလာခဲ့လာပြီလာပြီဂျီမီတော့ငါ့ကိုပါပြေးတာတိပါအေးမောင်ဂျီမီခေါ်စကြော်လေခေါ်စကြော်ဒါကကြော်ကြီးတွေငါတို့ဒါမမချစ်တွေကျေးဇူးတင်ပါရဲ့ပြန်နေလို့ရောဒါမမချစ်မဟုတ်ဘူးဟုတ်ပြီမောင်ကြီးလေးမင်းငါတို့ဒါတွေဘာလို့ပေးတာဘာဖြစ်လို့ဘာလဲဒီမှာပြုံးလေးရာခဏတော့တူမမဟုတ်လားဟုတ်တယ်လေအားတူပါလေဒါဖြစ်လို့ကျွန်တော်ကဒီမှာပြုံးလေးကိုစိတ်ဝင်စားတယ်။ဟိုရှင်းရှင်းပြောလိုက်တာလက်ထပ်ချင်တယ်။ဟာခဏခဏလေးဟဲ့မောင်ချမီတို့ကအကျိုးမရှိဘဲနဲ့ညောင်ရီတော့မတောင်းပါဘူးဆိုတာ။အဲမောင်ချမီ
ไก่เมนอศีปีเลยลูกล่ะมาเลยเนาะผิดเสียมั้ยป่ะเมอะไรทําไมถึงมาเล่าเนี่ยโอ้นี่ทีละจะได้ไปทางไหนเราต้องลุกไปอ่ะมาบ่มาปุ๊เนี่ยทําไมจังอ่ะเชิญจุ๋มอ๋อเอ้ยแม่เฮาดอกดิฮะบ่ปุ๊ดิคณะรูปแบบก็อศีปีเอาลุกไปดีแต่บักก็ลาออกมาอ๋อไปจ้าเลยเนาะเย้ลูกอ่ะเนาะไม่อยากพูดเนาะสึกจ้าสึกจ้าฮ่าๆดูมาเลยอ่ะดูมาดูสกาไปพี่อ่ะเนาะดูสกาไปခင်ဗျားတို့ဒါအစင်းမြောက်လုပ်ပေးဗျာနောက်ထပ်နောက်ထပ်နောက်ထပ်ဆိုရင်အများကြီးလာအောင်ပါဟာတိတ်ကြတယ်နော်တိတ်ကြတယ်ဗျာမောင်ချင်းမီးစိတ်ချလက်ချတာနေလိုက်တော့ပြေးလေစီရမယ်ဟာတော်လေဝမ်းသာလိုက်တော့ဗျာဝမ်းသာလို့လို့လေနှလုံးရောမှတော့ဖြစ်တော့မယ်အဲ့မင်းတိတ်ရမှရမှာနော်ဟောတိတ်တတ်မှာပေါ့ခင်ဗျားတို့တော့အစင်းမြောက်အောင်သွင်းမေးဒီတက်မခနောက်ထပ်နောက်ထပ်နောက်ထပ်ဆိုအများကြီးလာပြီဗျာနေလို့လားမရခဲ့ဟဲ့မနေစရာဘူးအဲ့ဒီတဲ့ကောင်းတဲ့ပလင်းလေးတွေလက်ကြည့်ပါဟောဆားပါလေဒီတဲ့မကဘလတ်တွေပဲလာအောင်ပါဘလတ်တွေပဲဘလတ်တွေပဲဘလတ်တွေပဲအေးဒီတော့ကြည့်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 ကျွန်တော်လည်းအလုပ်ချိန်လေးနှီးလာပြီဆိုတော့သွားလိုက်ဦးမယ်ဟာတော့မပြောတော့ဟာတူတူတော့စိတ်ချမယ်နော်မနေစိတ်ချစိတ်ချမင်းမသိတော့ဘူးလို့လေသွားပြီးတော့စိတ်ချမယ်နော်အာချာလို့ရောဒီဟာလေတည်းတယ်လေတော့လေရှေ့လေးပဲပြောလို့ဒါလေးတွေတင်ထားလာခေါဆွဲကြော်လေးနည်းနည်းလေးထည့်ခံကွက်ကလေးတွေဒါလေးတည်းအမောကြီးလေးအမောကြီးလေးတော်တာစက္ကန့်ပိုင်းကြာနေတယ်နော်ဘုရားလေးအရှင်ဘုရားရှင်မပေါက်တာလေကိုယ်စကားလေးပြောရင်ပြောလဲမပြောလဲကြားလဲမကြားကြုံသိလဲမသိကြုံဖဲ့ငွားလေးကဒေါရကြီးလာပြီဟာလေးနေရှင်တို့ရေရွရွမလုံးနဲ့နော်ကျမအော်လိုက်မှာအော်ဂျင်နာအော်ဘူးမှမရှိမျိုးချစ်တယ်ဆိုတဲ့စကားလေးပြောရင်ကဖဲ့စမ်းပါရှင်ဟဲ့ဟာအေးစစ်စစ်ပေါ့ဟာလိုက်တာလွတ်လို့ပြောတော့ကျမတော့လောက်မလွတ်ဘူးကွာမလွတ်ဘူးဟဲ့ဟဲ့နော်ဒီလေအော်ရပါတယ်ဘာဖြစ်ပါဦးမိမအောင်မဖြစ်ပါသေးဘူးဘာဖြစ်ပါဦးတော်တော်ကြီးကကိုချူးရောက်လာလို့ဟုတ်ရပါတယ်ဗျာကျွန်တော်ကညီဝင်ရတော့ဝမ်းသာတယ်ဒါနဲ့မိမပဲပြန်လာဟိုကလေတိတိချစ်တို့ရန်နေပြန်လာတာဟိုခါတိုင်းဟိုလမ်းမပေါ်ပြန်နေကြပါကားရှုပ်လဲဆိုပြီးတော့လေဒီဖြန်လေးကဖြတ်လိုက်တော့မှာပဲအဲ့ဒီလူမနာကောင်လည်းတွေ့တော့တာပဲဟုတ်ကိုချူးကဒီနေ့ဈေးမြောင်းလာဈေးတော့ဈေးမြောင်းဖြစ်ပါဦးဗျာမနေ့ကလည်းလုံးရပြေးတာလေးရှိနေလို့အခုလေကြွားမျိုးတွေဖုန်းညောင်းရောက်နေဆိုတော့အခုသွားမှာ။အော်ဟာတော့လေအဲ့ဒါ။အော်ကျွန်တော်လည်းပို့ပေးရမယ်။အဲ့မလို့ပါဘူးရပါတယ်။ရောက်တော့မှာပဲဥစား။ကျေးဇူးရနာ။ဟုတ်ကဲ့။သွားပြီ။ဆက်လာပါစား။သမီးကျေးမေ။ဘယ်လိုလာပြုနေရပြင်ထားလို့ခဏသွားမှာကြားလား။အော်ဟုတ်ဟုတ်ဟုတ်။ဒီလေမေမေတို့ပြင်တော့မှဆိုတော့တမီးကအိမ်ဆောက်ဟောစိတ်ချပါမမေသူမတော့တောင်းပါလေဟာဟာဟာThank you.
ဟိမာပြုံးလေးငါ့ကိုကြည့်ပြီးပြုံးနေပုံထောင်းရင်တော့ငါ့အတွက်အချိန်နေကောင်းလောက်တယ်ကိုကျော်ကြီးနဲ့မချစ်ချစ်တို့ငါ့အတွက်ကြောထားလောက်ပြီးတင်နေပါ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 
ကိုကြီးပဲအချိန်ရောဥပဒေတွေရောမူတွေရောငါချက်တွေဆိုတာနိုင်ငံရေးလေငါဆက်မှတ်ထားတဲ့မူငါချက်ကိုပြောတာကွာကိုကျော်ကြီးရဲ့ရှင်းမစားလို့ခဏပိတ်ထားလိုက်စမ်းပါဟုတ်မမအဲ့ဒီစီကံချက်တွေကဘာလဲတိစီးနေဥဒ္ဒါရွှေငွေပစ္စည်းပြည့်စုံပါနေလူမျိုးစစ်စစ်ကြီးရဟဲ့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 ရာလို့ဟမ်တော့တောက်စားกินပြီးရိုးသားတယ်ကြည်။အဲကျွန်တော်နဲ့ကြည့်ရအောင်။ဟုတ်ပြီ။ကျွန်တော်လူကတောက်စားกินတာ။တော်ပါပြီ။လေ။ရုပ်ချောပြီးတော့ယောက်ျားပြီးသား။အဲ့ဒါတော့ကြော်ကြီးနဲ့တူသွားပြီ။ဒါတော့မင်းမဆက်ကိုပိတ်ထားတာ။ဒါမင်းတောက်နေကြရဲဆိုင်မဟုတ်ဘူးနော်။ကဲတော့ကြာစားမအောင်။နောက်ပိတ်ဆုံးနံပါတ်။နံပါတ်5ဟုတ်ကဲ့။ဘာဘာတရားကိုင်းဆိုင်ပြီးဗုဒ္ဓဘာသာစစ်စစ်ဖြစ်ရ။ဟာမာကြီးအဲ့တော့ဘာလို့မဟုတ်ねဘာသာတရားတိုင်းဆိုင်တာဟဲ့အကိုကြီးတိုင်းပဲဗလီကိုလမ်းမင်းကချတာကိုမဟုတ်ဘူးမသိတာတခုပဲဟေးအဖိုးမသိတာကြီးလို့တူရစီလူရစီခွဲပြောခွဲပြောဗလီတို့မာကြီးဘာမှမဟုတ်ねအကိုကြီးကိုချမှတ်ကြမူငါးချက်နဲ့ဂျင်းကြီးကတော့ပြည့်စုံတယ်ဗျာဟုတ်ပါတယ်အကိုကြီးဟိုတူမာလေးနဲ့အသက်တော်သွားတော့လေဂျင်းကြီးကဂျင်းကြီးပါပဲအကိုကြီးတို့ချတဲ့ချက်တွေကသူကအကုန်ရှိတယ်မဖြစ်ပါဘူးဟာနံပါတ်၄နဲ့မကိုက်ညီဘူးဖြစ်နေတယ်လေဟာကိုကြီးအဲ့ဒါတော့မတရားမျိုးねအချိန်ကဦးလေမူငါးချက်ကျန်တော့ချမ်းပါလားပြင်ဆင်ဝင်တော့ရှိရမယ်ဒါဌာနပြတဲ့လူရှိမှရှိပါလေကွာသူဆိုင်မှုတွေအကုန်လုံးကန်လာပါဘူးအဲ့တော့ဟာဟေးဘာကြီးလာပြောနေလဲဟေးမင်းအဲ့ဒီဂျင်မီဆိုတော့ပြောရတာဆူတောင်းလို့ဟာဟိုအကိုကြီးစိတ်ကူးမလာနဲ့နော်ဂျင်မီကယောက်ျားစစ်စစ်အကိုကြီးရဲ့ကဲစောကြစားမဟဲ့နင်တို့ဒီကိစ္စကိုပြောရတာကြားလာပြီငါတမီးလေးနဲ့တိုင်နေပြီဆွေးနွေးကြည့်အောင်မယ်အေးကြည့်ရတယ်ဟေးအိမ်မှာလူဆောင်တက်ဆောင်ပါလားဟွန်းကြည့်တော့လေးလေးကျော်ပါရောက်နေတာအေးတူမလေးဘယ်ကပြန်လာလဲဟောအင်ကြီးအပီပြန်လာတာဟိုတမီးကိုပြောစရာစကားရှိတယ်ပြောကြည့်လေမမေရရင်ထဲပေါ်လာပေါ့ရှက်တီစီဗျာစားရင်ကောင်းတယ်ဩမင်းယူရင်ရှက်တီစီဗျာစားကြည့်နေတယ်ရှက်တီစီဗျာစားမှာမင်းတမီးမင်းစားမှာမဟုတ်ဘူးဘာလို့လဲမမေရတမီးကိုအိမ်အောင်ချပေးဖို့တိုင်မင်းနေကြဟာဟဲ့ဟောရှက်တီစီဗျာတဲ့ဂျင်မီနဲ့ပေးစားရင်ကောင်းလားမမေကလည်းပေးစားစရာရှောက်လို့ဒီလျှောက်သေးသေးတဲ့နဲ့မှာလားအော်မင်းဟောတမီးလောမှာသွားမထူနိုင်ဘူးမင်းဟိုတူမလေးလည်းသေချာစဉ်းစားပါဦးဟိုမစဉ်းစားနိုင်ပါဘူးအဲ့လိုလူမျိုးယူမဲ့စားလေကိုယ့်ကိုယ်ဒုစရိုက်ချပြီးတက်သိပလိုက်ဟဲ့မလေးမလေးဘာမလုပ်ကောင်းနိုင်မလုပ်ပါနဲ့ကောင်းချင်မီလေးကတကယ်မှလူတော်လူကောင်းကြီးပါဒီလောက်ကောင်းနေမထားနဲ့လေးလေးကြော်နဲ့တီတီချစ်ကိုကိုကအောင်တော့ကဘလောက်များပေးထားလို့လဲနည်းနည်းပဲအမေနည်းနည်းများလေးဟုတ်လေတခုမှမယူငါတမလေးကောင်းစားသေးတယ်ဩမသိဘူးတမီးရောလုံးပါမယ်ဟာမလေးဖေကောင်းလေးဟောင်းနေတဲ့သတိပြုတာလည်းကြားလားဘာလုံးလဲဟဲ့ဖေကောင်းဟာအခုကျတော့ဒုက္ခပါပဲအခုကပြောတာလုံးပါလားဒီလုံးပါတော့ကနေပြန်ဖတ်တော့ဟိုကလုံးပေါ့ကွာအခုရည်ဒီတက်ရည်ဒီကြောင်းနေတယ်မိုးလေးဘာတကားလဲဟာဦးလေးမအေးမတွေ့အောင်ကြာပြီဗျာဘယ်သွားနေရတော့ငါလူကပွဲသားလीကြိတ်ပြလို့ပဲချီးကြာပြောရတယ်အဲ့တော့ရှောက်သွားနေရတာအခုမှမင်းနဲ့တွေ့တာကဲမင်းရောအယောင်းဝယ်ဆင်းပြေးလာစိုးပါဘူးဗျာတော်တော်သမားဆိုတော့လည်းနေဖို့စားဖို့လीတော့ရတာပေါ့အေးကျွန်တော်လည်းရွာမပြန်ချင်တာနဲ့ဒီမှာကတ်ကိုနေတာနင်းနေပါပါပဲစုမိတော်မူတာအေးလောကမှာလူတယောက်တည်းရှိရင်ပြင်းနေရကြီးကွာ
Not who are Kosha 100%, Koku Bian Donero. Yo, Kalaka, Kalapisi and a Kongiwa. Me, Mima Yuameliwa, Mima Yuma, Misha, Omalia, Bong, Hanya Gomi, eh? Papa, Mia Sha, Omalia, Bong, Tuniane, Tonsway Day, eh? Seriously, said I could tell the Dinikwa. Hold it. ကျွန်တော်လည်းဟိုတယောက်တည်းနေရတာကြာတော့လေလက်တွေလည်းညောင်းလာပြီဟင်ဘာလို့ဟောရမောင်းထူပြီးသေးရောင်းလို့လေအဲ့ဒါအော်ဟုတ်တော့ညောင်းနေကွာညောင်းနေမိမရတဲ့ဆိုအနေအင်းလေးနဲ့ဆိုတော့ကြည့်ပြီမိမယူစိတ်မရှိဘူးလားဟင်အော်ယူကျင်တာပေါ့ဗျာဟိုတိုင်းမဲ့သူကဟိုယူပဲယူကျင်တာဟိုချစ်သူတမီးသားတော့မရှိတာမို့မင်းကလေကွာခိုးကြနေပဲညီးလိုက်တာငါရှိမှလာညီးတယ်ငါဘာပွဲသားလဲမင်းကလာပွဲသားလေ โอ้หูดาเว้ยโหจนเราแล้วปวยตาชื่อมาบ่ล่ะนี่แห่พี่ตาพี่โหดูจินเลยเด้อดูจินเลยสุยอุษบ้อหยุดช้อเนาะอศีปี้ๆสุมิซ้อมมิเฮ้ๆมิเจ๊ยติถอดจะได้อ่ะเว้ยโหจินเลยตุ๊นี่มาบ่ๆๆๆๆโหนี่แม้มาย่ายตุ๊นี่ตี้ๆแม้มาโหลุจุยตุ๊นี่ตุ๊นโหลุจุยโหมิมาเนี่ยจี้อยู่ล่ะบ่เราเยอะล่ะดิกว่าใจดิใจเอ้าโหจินเราตะเกยชาพี่มาตะเกยชาพี่ไม่ตะเกยอยู่มาเนาะตะเกยอยู่มาครับ ไม่มีมาอย่างเนาะเอาปวยซะล่ะไปอ่ะมั้ยอ๋อด่าတော့ဗျာမိမတရားလုံးတကယ်ရပြီဆိုမှာတော့လှုပ်ပေးရမှာပေါ့တေးကြတယ်เนาะတေးကြတယ်ချူအဲ့ဒါဆိုရင်ငါ့ကိုဟိုအပီးလေးကိုအချင်းလေးနဲ့တို့ပြီးတော့စားအောင်အချင်းလေးပေါ့ပေါ့ပေါ့ပါသေးတယ်ဟာရောက်ရောက်ရောက်ကြရှိတယ်အပီးကွာဟောကွာခွေးပြီးကွာခွေးပြီးရောမင်းရောက်ကြပြီခွေးပြီးကြရင်ရောက်ကြသူလားခွေးပြီးစားတာလေလက်တူနန်တူ ဟာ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 ဟ
ก็บ่มาเลยเดี๋ยวมาจ้าขนาดนี้เนี่ยโหดิไอ้เจซุติเนี่ยโหลเจซุติเนี่ยโหลครับเนี่ยดิมาเจมี่เจซุสว่าเตียงเนี่ยไม่รู้ว่าสัตว์ตาดิสัตว์ตาบ่สัตว์บ่ฮะปรมาสงเนเนเจซุสัตว์ตาปังจิมี่เนี่ยอ่านอะไรจ้ะยาบ่ยาเปลี่ยนอ๋อกลิ้งใส่ในกองเขียวเนี่ยดิกว่าโหเจซุสัตว์ ก็เลยเสียงมันร้องขึ้นเลยยาเลยจังหวะนี้ทีนี้เราเนี่ยเจสุสัตว์อะไม่อยากได้หูจ้าทีนี้มันก็อจีอจีโอสัตว์เทนด้วยล่ะเออล่ะเจ้าดาวมองเจมี่เจสุสัตว์เนี่ยดูดิอ่ะนี่เป็ดต้มมาปี้ได้ปี้ได้กูอ่ะไม่อยากกูทักกันทักกันสัตว์เทนน่ะกูเจอไปแล้วยังมันน่ะแล้วเปล่าอจีมาอองตวยเนี่ยเส้นชั้นตามาฮอดิอ่ะจิมี่กัวเนี่ยแลมมาบ่ ทำไมมองเจมี่ยังอายาเอาตีได้ล่ะดีกรณีเจมี่หาอุ้มเอ็ดโตแต่เอาไงฮะเนี่ยเลยกว่าโกบิวเองมาต้อนมาสนองมาต้อนหูที่หาไม่ว่าหรอกว่างาไม่มาหูเขียวเพียวตัดบาดเลยกว่าที่นี่เราคงไม่ได้เป็นอะไรมีมีมาเลี้ยงงาตีมีตาบ้างกว่าเฮ้ยไอ้มาเลี้ยงไม่รู้ที่อะไรแล้วยืนนี่ดีล่ะมีมีมา งาเอาเงินไปลูกไปยาเกะท้าว่าท้าว่าไม่ต้องมองเมื่อดีกบิเจ้างาขอละมาเกิดจ้างชีงาป่วยตายอ๋อตาป่วยตามิงลาป่วยเอาดีดีเลยเมื่อไอ้น้อยป่วยนะช่วยป่วยตามูป่วยตามตัวป่วยตามดูกูได้เขาเนี่ยอ๋อมูชิ่งมึงรู้ก่อนเลยว่าเออมูชิ่งมึงรู้ก่อนเลยเมื่อไม่กันละป่วยตาเอ๊ะอะไรงาบ้าไม่รู้ขอละเนี่ยอะไรไม่รู้เลยว่ามีเนี่ยเงินที่เนี่ยเรื่องไม่ยากเลย ที่มาเปลี่ยนเลยอะงาตมีบ่เอ้ยมีตมีอะงาตมีบ่เฮ้ยเนี่ยเดี๋ยวมีแต่การเห็นเนี่ยงานนั่นนี่ยืนตรงตัวเลยงาตมีอะไม่ตมีบ่รู้เพี้ยมาไม่ได้เงินที่เนี่ยอะไม่มีอะไรงาได้เงินที่เนี่ยยืนนี่พี่ด่าเอ้ยมีตมีอะงาตมีบ่ว่าอะไรบุซูดอ่ะพี่อ่ะอะไรบุซูดอ่ะพี่มีโน่ยืนยืนนี่พี่ด่าไม่ได้พี่เพี้ยมาละ นักข่าวเลี้ยงชีวิตอ่ะไม่ได้ล่ะมีชีวิตด้วยล่ะงาได้ลงไปด่าเลยเอาไปลงมีเงาอะไรเนี่ยเอามาโอ้ยไปทาบารู้ยินดีล่ะทาบารู้ไอ้แกงาตมีทาบารู้มีตมีอย่างงาตมีทาบารู้แกตมีเกษาอูมีตมีลิงงงตากองใหญ่ด้วยงาเจียนสีทาดาฮัลโหลเอ้าอย่างรู้มีตมีอย่างงาตมีไอ้น้องงงจ้าบูด้วยเจียนสีทาดาเอ้าเรามาเลยกว่าทาบารู้ได้แม่งาเรางาตมีเนี่ยไปตามแม่ทะเลหางาช่ำมาทาได้มูงาเจียนเนี่ยไม่ใกล้งาไปแล้วเดี๋ยว
ແລະໃຫ້ອຸດິແຈ່ລີ້ແຫຼະແມ່ຊິແມ່ຈະມາງ້າແຈ່ບາແລະເດີ້ແມ່ຊິຕຽບບໍ່ວ່າຕັດເຈັບບໍ່ຖ້າລະມູງ້າແຈ່ມູງ້າແຈ່ຫ້າຢູ່ດານະບັດ 1 ກະ นัมเบอร์2ลูโยซิสซิဖြစ်ရမယ်မင်းလူโยซิမစင်ဘယ်လိုများကြီးပြီလို့ဟုတ်လူโยซิနဲ့နှိုက်ပြီးလို့ရမှာလားကွာအမသိဘူးလေဖြစ်ရလူโยซิမစင်ငါချမှတ်ရတဲ့မူပြောတာအေးပါအေးလူโยซิတွေဖြစ်ရရှစ်ကိုစစ်တယ်ကွာနံပါတ်3အရက်ဒေတာတော့စာချင်းကင်းပြီးယူတာဖြောင်းပါမယ်ဩမမင်းဟာအေးသူများကြတော့ယူတာဖြောင်းမယ်မင်းကြတော့ထိုက်ရိုက်တက်စင်နဲ့လိမ့်ညာနေပြီးတော့ဩမင်းလည်းဒါကတော့တခါတလေလို့အင်းထဲ
ပြောတာအေးလေမင်းကြိုက်ပြီဆိုတော့မင်းသမီးကြိုက်ပြီဒါကိုပြောတာဟုတ်ပါဘူးနံပါတ်5အေးပြောတယ်နံပါတ်5ဘာသာတရားကိုက်ဆွဲပြီးတော့ဗုဒ္ဓဘာသာမြန်မာလူမျိုးစစ်တွေဖြစ်ရတယ်အဲ့ဒါငါချက်မှတ်တာမြန်မာလူမျိုးစစ်စစ်မိကောင်းဖခင်သားသမီးမင်းဆိုရိုသေးနေမှာမင်းအဲ့လိုကတော့ကြီးလဲဆိုဘုန်းကြီးလူတွေဆိုပြီးတော့မင်းလည်းကတော့နေမှာဟောရောက်ခမအဖေအေးဆိုပြီးကတော့မှလို့ထားမှာအေးဘာဒုတိယအ
ใช่ยิ่งอ๋อสอรี่แกชี้สะกวยสุดใช่ยิ่งเออยกใช่ยิ่งยกใช่ยิ่งยิ่งเลยเปล่าอืมพี่รออยู่มาแล้วเลยก็ไอ้ตรงเนี่ยเราไปแล้วเนี่ยอ๋อมาแล้วเอาแล้วเอาแล้วนี่ไอ้เราจะช้ามาละอืมนี่เลยสุดแล้วแกชี้เนาะตู้ใบตู้ใบไอ้เราที่พี่ส่งน่ะไม่เปล่าหรอกงานเนี่ยเราเสร็จหมดแล้วไม่อยู่จะลาไปบ่ไม่ไปเลยเนาะงานอยู่มาแล้วก็งานไม่ได้ไปหรอกพี่งานเสร็จแล้วป่ะเออๆหอบๆอยู่ใช่ป่ะแต่สุดท้ายพี่อ่
ไม่มาฮะไม่นายอยู่เปียงหลุพี่โหลบาล่ะไม่ได้ตื่นตาตอไว้กว่าเปียงพี่ล่ะสุไม่ด้วยงาสีซินน่ะดิอกโล่งสีพี่ล่ะพี่กว่าฮ่าๆๆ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 ๆ
ချက်လေတိအချက်ရွှေငွေရင်နာဥစ္စာပြည်စီပြည့်တော့ပါနေ့အချက်လူပြိုစစ်စစ်ဖြစ်ရမယ်ဆိုနံပါတ်3အဲလောင်းစားကြည့်ပြီးအတော့စားလည်းကြည့်ရမယ်အဲနံပါတ်4ယောက်ျားပီတာမယ်နံပါတ်5လူကြီးသူမကိုရိုတည်တတ်ရမယ်လေဗျာလို့လို့ဦးမဖြစ်ပါဘူးလားဗျာโอ้เอ๊ะตู่ตู่บ่มีบ่ล่ะโหบาตาเนี่ยก้านใหญ่น่ะผิดดิหยอกจ้าปีตาน่ะผิดดิเอมีบ่าวโยเสดน่ะผิดดิเอ้ด้วยแม้โหชุยงวยกฤษาโหเปียจนเราหมาตุ๊ยไอ้มาตุ๊ยโหลาไปกัดซ้าเนี่ยล่ะพี่รอดีมาเล่นบินาเล่นอ่ะเปียบินาเล่นบินาเล่นจ้ําจ่องเล่นเอ๊ะๆบาดิจ่องเปียน่ะเล่ดีเล่โหเปียนี่ล่ะไม่ติดดิเมียเล่ซอတော့งาเล่ไปไม่รู้บ่มาดีเล่เรามาตุ๊ยเสียนี่งาพี่ย้องนี่ย่าดาฮ่ายี้เลยดากว่ามีอ่ะเล่จ๋าเล่เอก็20ซูดาเล่ညီကိုတည်းကဝိုင်းပြီးတော့လုံနေကြတာဗျာ။အေးဟိုတော်တော်မှဟိုတော်ကသိမ့်သွားလို့။ဟောအဲ့ဒါအစ်အမှန်ဖြစ်ကြောင်းထောက်ခံတာတောင်းရပါလေကွာ။ဆန္ဒထုတ်ပုံမှရတာ။ကိုအစ်အမှန်ဖြစ်ကြောင်းဆန္ဒပြောလေပြီးတာပဲပေါ့။အလူးစုရတယ်ဗျာ။ဟောမင်းမင်္ဂလာတောင်မှလာတဲ့လူတွေစုပြီးတော့သွားလိုက်ပြီပေါ့။လုံးမလျှောက်ဘူးကွာဗျာ။ဩော်ဘာလို့နိုင်ငံရေးရောက်ကုန်တာလဲ။မင်းမို့လေမင်းပြောတာကလည်းပြောတာလေပွဲစားလေပွဲစားဆိုတာသိရတယ်လေ။ကဲ तू ကသူအချက်၅ချက်မကလို့အချက်၁၀၀လားလား။ငါတောင်းယူတယ်ကွာ။ကဲဘယ်လိုလဲမင်းယူမယ်ဟုတ်လား။ยูยูจีนเลยอ่ะยูจีนเลยဆိုရင်ပွဲကတတော်လေတတော်လေပွဲကတတော်อ่ะရေးမကြည့်ဘူးဗျာဒါရေးကြည့်တော့မင်းမေးတာငါကောင်းဖြစ်မယ်ကွာမိရလည်းအရှင်းပြောငါလုတ်ပေးနေတာဟာဟိုဟိုဆော်လေးလမ်းလမ်းထွက်အာလလလမ်းတော့နေတော့မယူဘူးဟုတ်လေလမ်းလာရဲ့ဟိုဘက်ကိုလာတယ်လမ်းထွက်တယ်ဟောချောတယ်လာရဲ့အဲခေစကားနေဘယ်တော့ကမိရလည်းဘန်းစကားပြောတာဒါတတော်လာပဲအမိုက်စားအပြန်စားဟိုတတော်လည်းမပြည့်နိုင်ကွာမင်းရတယ်တကယ်ကစီးနေပြီကွာဒီမိုက်ရနော်မိုက်တယ်ဒီမိုက်တယ်ဆိုရင်ရော့ဒီကျမသေးကြတယ်နော်
没得钱了，没有。不不不不不，哦，得钱的，哦，吃苦啊，没得，你这到南面那边，面对阿龙啊，刚刚我们时间差了多少？十一点开的，没得钱了，我讲。给，看到没 ？OK OK OK。包呢没嘛掉呀，没收了没收单呢。这毛腰子让改的嘞。没那边家人，马上就来搞了多少钱搞没？嗯，搞马上就红牙孙了。刚你也没收吧？我的。哎，你收了没收了？那过来多几嘛，几嘛不管命的。一嘛多，一嘛多几嘛，哎呀多几嘛。这边呢，妹妹嘞，咱们这边呢，都得收红牙的。哦，这边哎，米吧是吧？咱们米刚才我做是，旁边是玩的玩的，这边。阿飞罗阿妹罗阿姑罗有钱比的，说啥嘞？咱们哩大伯阿龙刚才不有钱比呀？啊！不给吧，飞飞，咱们哩大伯包办嘞。不要哩，咱们阿飞飞罗阿妹罗是搞嘞，哪条嘛吧？给，咱们哩哪里了？哪条没嘞？那所以，飞飞呢？妹妹呢？比阿多钱没？咱们呢？比咱们走路打龙呢？咱们呢？心比巴西罗输到家了。咱们哩赢到家了嘛？飞飞呢？妹妹阿不赢的呢？你怎样你阿妈的？不给吧，飞飞。โอ้มาจากีมาเว้ยพี่เบ้นเนี่ยมีอะไรปูเบ้นกินเนี่ยเอ๊ะใช่ป่าวนี่ไม่รู้หรอกอ่ะพี่เดี๋ยวสุนทรพี่บ้านสิเปล่าโอ้เชี่ยนะเปล่าไม่อยากเล่าเปล่าพี่โอ้ถ้าคุณพี่บอกอ่ะเล่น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 เล่
ပြေလုံးလုံးလေနောက်ထပ်တစ်ဆိုင်တော့မှထိုက်ပြီးဖွင့်တော့မလို့ရမ်းတည်တာအေးဝါတဲ့ဟိုနေလို့ဘာစားကြအောင်လဲအပူလားအေးလားဟိုကြိုက်တာမှလို့ရတယ်ဟိုရမှလည်းမလို့တော့ပါဘူးဟုတ်ကဲ့ဈာမစားခဲ့တော့ခဲ့ပြီဟုတ်လားမင်းစီလက်လာတာကွာတမင်ကွာမိတ်ဆွေနဲ့မိတ်ဆက်ပေးချင်လို့ဟုတ်ကဲ့တော့အောင်မယ်တော့အောင်မယ်ဒီမှာလည်းနည်းနည်းလုံလေးရရှုပ်တာနဲ့ဘာမှတော့အဲ့မခံနိုင်ရဘူးဟိုနောက်တစ်ခါဈာမပြပြဆုံးအဲ့ထဲမှာမယ်နော်ဦးစီဩရပါပြီကြာအခုလို့ပေါ်ရွေးဆက်ဆံလာကူပဲဒီလက်ပါပြီဟုတ်ကဲ့ပါညာဟုတ်မယ်နော်ဟုတ်ကဲ့ပါညာဟုတ်ကဲ့ဒီတဲ့ကြီးဟိမင်းခုတွေ့ကြတော့မင်းချက်မှတ်ထားတဲ့မူကားချင်းတွေကြိုက်ရလားကြိုက်တယ်အာကျတော့ဘာဖြစ်လဲမင်းကကြိုက်တယ်ဆိုလို့ပါကွာဘယ်လိုမှကောင်းပါကဲဆိုလဲကြီးလေးအဆင်ပြေလားဟုတ်ကဲ့ဟိုအဆင်ပြေပါတယ်ကိုအခုလိုလေအခုရဲ့ဆိုင်ကိုတနအိ9000နဲ့အချိန်မိုင်းလေးငားတဲ့အတွက်ဟိုကျွန်တော်ကျေးဇူးတင်ပါတယ်နော်ရပါလားကွာငါဒါမျိုးကူညီနေကြနောက်လည်းလိုရရင်လာကြမဟုတ်လားဟုတ်ကဲ့ကျေးဇူးပါပဲဟောအခုဒါငါတဲ့တော့ငါသားပါနော်ဒါကတော့အခုရဲ့ပတ်စံလေးကျွန်တော်ပြန်လာတာโอเคဗျာသွားလိုက်အောင်မယ်ဟုတ်ပြီကျေးဇူးပဲကိုအာသမီးငါသမီးကတော့ထီမထိုးပဲနဲ့ထီပေါ့ပြီဗျာဘာဖြစ်လို့လဲဖေဖေကဘာဖြစ်ရမလဲမနေ့ကတော့အဖေသွားကြည့်တယ်သမီးနဲ့ပေးစားဖို့သရိုးသားလောက်อ่ะလေမလီရုပ်ချောပြီးယောက်ျားပြီးသားရတာဗျာဟေးဆိုင်ကြီးဖွင့်တာလည်းအကြီးကြီးပဲဝင်ဝင်လည်းကောင်းသလားမပြောတဲ့ရောက်ရတာလေဟေးမဆိုင်ငါပဲရောက်ရတာကအဖေကတော့ဆုံးပြလိုက်ပြီအုပ်စဘောရုပ်ချောပေါ့နော်အုပ်စဘောရုပ်ချောတယ်ပဲကမလဲသဘောမလို့ရတယ်ကောင်းမင်းကွာငါဘိမအပြောလေးမှညှင်းခါနေတာဟာဒီမှာငါပြောတာမယုံဘူးလားမယုံရင်ဒီမှာဒီမဟာရှီယာယူလာတဲ့ကောင်းလေးရဲ့ဓာတ်ပုံသမီးရောက်ရောက်ကြည်လားဟင်ဘယ်နဲ့လဲသဘောကျရလားသဘောကျပါလေမမေဟာသဘောကျတယ်သဘောကျတယ်ဆိုရင်ဖေဖေမင်္ဂလာဘွဲစီစီလိုက်တော့မယ်နော်ဟုတ်ကဲ့စီစီလိုက်ပါအချင်းမောင်ရောင်းနေချစ်ဦးပါဘလို့ဖြစ်တာပါလဲဆိုင်ဆောင်ဖွင့်ထားပြီးရဲ့ဆိုပဲဟာရောက်ပြီလို့ဟိထိုင်လာဆောင်လာကြာယူပါဘီတော်ပြစီပါပါတော့ပြရအောင်ရောက်ပြည့်ပြည့်ဟာမိုက်စားလေမိုက်စားလေဟွန်း
ဟဲ့ဒီဟာလေးဆိုင်ဟုတ်တရားပြောခဲ့ပြီနော်ပြောခဲ့တယ်အားလုံးစိတ်ချနော်အားလုံးပြပြကြီးလောက်ခဲ့ဟောပြီးလာကြအောင်ဒါဘလူးဆွတ်ပြီသူတို့မဆွတ်ပါသေးဘူးနေယူအသက်ဆက်ဆက်တွေဗျာဟာရှာ thank you ဗျာဟာဘူးပါယူမှာနော်အကောင်လုံးယူလိုက်ဘူးရောယူလိုက်ငါကြမလို့ဘူးနဲ့ပစ္စည်းဘူးနဲ့2000ပဲပေးမင်းအများကြီးပါမင်းရတယ်ဟုတ်တယ်ဗျာရှင်လောက်ရလေးဗျာအကြိုက်ခံမှာနော်ဟွန်းကဲချူတက်ပေါင်းပြီးလိုက်ကို နတ်တော့ရှေရှေလောက်ကြတာပြေးစမ်းပါထုတ်စမ်းပါနည်းနည်းချီချီခံပါနော်အစ်နဲ့တူတူပဲဟောအော်ချောင်းနတ်တော့ကဲနတ်တော့လဲရပြီဆိုတော့ကျွန်တော်ပြန်မပြုံးဗျာကိုလိုရအောင်ကြောက်ပြီတော့ပြန်ပြုံးချေဦးရေမင်းချစ်ထူးတော့ ဟောဒါနဲ့စတာနဲ့စမိဘောဒါနဲ့စကွာအဲ့လိုပဲပြတ်ကြလို့တော့ကြအောင်စပေးရင်ရှိကြည့်လေဒါနဲ့ဖောက်ရမောင်ချစ်ဦးနဲ့လာတဲ့ကိစ္စတော့ဒီပစ္စည်းလေးလာပြလာပြီဒီပစ္စည်းလေးငါကြည့်လိုက်ပြန်ပြီဒီပစ္စည်းလေးနဲ့ဝင်လို့တည်တောင်းတဲ့သဘောပေါ့ကွာသူကြည့်ရအောင်မလို့တော့ပါဘူးရှင်ဟိုတနေ့အားရပြန်လာတဲ့ရလေသူကရမ်းသဘောကျလာ တူတောင်ယူတော့မလားအောင်မေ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 
့ဆိုတော့သူ့တချင်းကရှင်းပြီနော်အတိုင်းတဲ့အလွန်ဟုတ်လားမဟုတ်လားဒါကောကဲနော်ပေါင်ကြည့်ဦးမှာဒါဘက်နေရမောင်ချစ်ဦးရောက်တော့မင်းသမီးနော်တော်နဲ့မိတ်ဆက်ပြီးအောင်ဟောပါပါကဲဟဲ့ဟုတ်ကဲ့မင်းသမီးနဲ့မိတ်ဆက်ပြီးအောင်ဟောလို့ပြောရတာသမီးလေးငွေခင်ရှင်းဖေဟဲ့မူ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 ခဏဟောမင်းသမီးကိုမင်းခေါ်လိုက်လို့ပြောတာဟုတ်ကဲ့တော်ချက်ငွေခင်သမီးလေးခင်မပြောခဏလာပါအောင်ကွယ်ဘာကြည့်ဦးအဲ့ဒါဥသမီးနောတော်ပဲအဲ့ဟုတ်အေးအဲ့ဒါဥသမီးဥသမီးဟာဘာပြောတဲ့ကြည့်ပြီလေနောတော်ဟာအမေနောတော်လည်းရှုပ်လိုက်တာအတိုင်းနဲ့တော့အတိုင်းနဲ့တော့လည်းနေတာတော့ဒီကြတယ်ဗောကြတယ်ဟုတ်ဒါနဲ့ကိုမကျွန်တော်လည်းလေအလုပ်ကိစ္စလေးရှိတယ်အဲ့ဒါပြန်လာအောင်ဟုတ်ကဲ့ကြည့်ဟေ့နာမည်နောတော်ပဲဟုတ်ကဲ့ဘာလို့ပြန်လာဘူးဒီလိုပြန်လာတာစီတည်းပြစီနေမယ်အေးပါဗျာကျေးဇူးတင်တယ်ဟေးတငကြီးနော်တော်ပဲနော်တော်ပဲချစ်ချစ်နဲ့ကြော်ကြီးတွေ့ရမလားငါတို့ရဲ့သမက်လောင်ဥစဘောရုပ်ချောချောလာဒီလိုလူမျိုးနဲ့များမင်းတို့ရှင်မီနဲ့လာနိုင်နေသေးတယ်ဆုတောင်းငါနာပဲချင်းမောင်းရောက်လာပဲတည်တာဆိုင်ဖွင့်ထားတယ်ဆို။ဟော။ဟိုဆိုင်ကဂျန်ရှင်းစကွဲမှာ။ဟောဟာလာ။ဘာဆိုင်လဲယ?မင်းမောင်ဘော။ဟော။မင်းမောင်ဘွန်ရောက်လာ။ရှေ့ရရှေ့ရ။ဟောမောင်မောင်ကိုအယုတ်ဆိုင်အယုတ်ဆိုင်။ကလေးကသာအယုတ်ဆိုင်။အော်အယုတ်ဆိုင်လား။ဟိုကျွန်တော်ချင်းမောင်းရောက်နေဆိုတာဘုသူကဆိုင်မာကြီးပဲကျွန်တော်တနေကုန်တနေကန်ထိုင်နေရတော့ကျွန်တော်ကြီးငွေလာပြင်းလာတယ်။အဲ့နဲ့ကျွန်တော်တကယ်တောက်ရဲချိန်ပေါင်းတဲ့ခဏငါပြီးတော့ဟိုဒီမှာလည်းဘုံသူရလေးလေးလိုက်ဟာကျွန်တော်ရှောက်နေရောင်းနေတာအဘာလဲဦးကျွန်တော်ပြောတော့မပြောဘူးလားအေးရုံပါတယ်ရုံပါတယ်ဟိုပြီးတော့လေဟိုဟေမားကလည်းလေဟိုကိုချီဦးလိုပဲပကသနာတွေမမက်ပါဘူးမြစ်တာတရားနဲ့ဟိုတန်ရောစင်ကိုပဲတန်မှုထားတာတကယ်ပြောတာတကယ်ပေါ့ဟိုပြီးတော့လည်းလေကိုချီဦးနဲ့ကလည်းအရင်ကတည်းကခင်နေရမလား။ခုလိုမျိုးကိုချီဦးနဲ့လက်ထပ်ရမယ်ဆိုတော့ပြောပါရစေ။ကျွန်တော်ကလည်းပကသနာတွေကိုမမှတ်တဲ့ပြမောင်းဘဝတလုံး
မေတ္တာစင်နဲ့ချက်ပါပါမယ်ကျွန်တော်ပြည်ပြပါခုလိုကြားရတာဝမ်းသာပါတယ်ကျေးဇူးလက်တင်ပါတယ်ဒီကတော့ဗျာဒီခုပိုင်းမှာဒီရွှေတွေငွေတွေကဘာမှယူမကြည့်ဘူးဗျာအဓိကချက်ချင်းတရားတာတစ်သက်လုံးရှိနေပါဟုတ်ဟုတ်ကျွန်တော်တို့ဒီရွှေတွေငွေတွေကျွန်တော်မှတ်တာမဟုတ်ဘူးဒီငကိုသမီးရေဘူးလေတောက်နေရတဲ့ဘဝကြီးပဲခြေနဲ့ natural life ပေါ့ကိုချူအရင်ကိုစိတ်ကူးရစံတာပဲเนาะအခုလိုမျိုးလေဖေဖေချမှတ်ထားတဲ့မူငါးချက်နဲ့ပြည့်စုံတဲ့ကိုချူနဲ့တွေ့ရတဲ့အတွက်ဟိမအများကြီးကံကောင်းပါတယ်ပြီးတော့လေဟိုဟိမကိုအခုလိုမျိုးမိသားဖာသားပြည်လာပြီးတော့တောင်းရတဲ့အတွက်လည်းဟိမကျေးဇူးများကြီးတင်ပါတယ်เนาะကျွန်တော်ကလည်းကျွန်တော်အခုလိုမျိုးလက်ခံပေးရတာဟိမကိုပါရေကောပြီးတော့ကွာရင်းနေတော့အေးဆေးမှပြန်မိုးပြွားနေတော့မိုးတိတ်မှပြန်ပေါ့ကွာအေးပါပါမင်းငါကြည့်လာတာဗာကိစ္စလေလူရင်းတို့ရှင်းပြောရင်တော့အဲ့တော့ဟာပဲတငယ်ချင်းရောင်းလာကွာဘာလို့ပြောနေရောက်ကသဘောတိပေါက်နေကြဟာမင်းဘာမှလည်းမပြောသေးပဲနဲ့ကွာဖားလို့တော်တော်နောက်တော့ပဲငယ်ငယ်ချင်းမပြောဘူးမင်းဆိုဒီလူကွာမင်းသမီးနဲ့ချစ်ဦးနဲ့အိမ်တော်ကြပြီးသွားပြီဆိုရင်မင်္ဂလာဆောင်ပြီးသွားရင်ပေါ့ကွာမင်းအိမ်မှာ6လလောက်ခဏตีจุยหาบาลูกพ่อมีอะไรบ่ตะเท้เลยกว่าไสนักกระดาละเลยกว่าชวยดงวงดิอเป็ดเลยซีโลตะเท้กูงาไอ้หมอ6หลอกก็หลุดเดินหามาโอ้กว่าโหดีโหลเลยกว่าตูอ่ะตะเท้มันเนมินตะมีดูไอ้ตะซองมีดิเปียงเนี่ยท้าโวဆိုပြီး29ล้านเนี่ยมาไต่ค้านเวท้าเลยเปียไอ้นี่คอนเซชั่นอ่ะสอดล่ะไม่ปีเลยกว่าไอ้တော့ဒီမှာ6လလောက်ကြာပြီဆိုတော့မင်းငါလာပြီ request လုပ်တာပေါ့ကွာ။ဩဒါတော့ကောင်းပါလေ။ကိုသမီးကောင်းစားရေးပဲကွာ။အေးအဲ့ဒါပြောတာ6လတင်ပြလာလဲကြောင်းလားကွာ။ဒီဆောင်ပြီးတော့ညောင်းနေထားတာနော်။ရရရရရ။ဟိုတခုတော့ရှိတယ်နော်ရော။ဟိုတနေ့ကိုငါအိမ်အသုံးစိ3000တော့ပေးရမယ်ကြာလား။တုံးတော့ရပါလေကွာ။ရပါလေကွာမေးရတယ်။တော့ပြောအောင်မယ်။ဒီခန်းဝင်ပစ္စည်းတွေလေဟိုကတင်တို့ဆောင်တို့ခြံတော်တို့မှုရဘူးအားလုံးဝယ်ဝချမှုလည်းမမိနိုင်ဘူးနော်ဟိကော။ตะมีเม้งกะนี่เบิกกะดะหลอดปูอีบ่อหรอกตี่เลยอะนี่อารมณ์กะตาวอยู่เด้อกว่าอีบ่อีบ่อีตะคู่ละสิเนาะมิงลาบวยมาฉิวุเปียมะลาไหนมูกว่าตู้เนี่ยตรงนี้บ่ก้องผิดนี่ล่ะตู้สวยมิ้วต้าจีนเนี่ยละไอ้พะเพิงโซ่ช่องเนี่ยละสรอกมิงลาบวยก็ลาไหนไม่ทีมูกว่าอะซะซะยางาตาวอยู่บ่ดะกว่ายุ่มบ่ดะกว่ายุ่มบ่ดะมิงละฉิวุเนี่ยละญาณนี่ล่ะอูกว่าဟုတ်ကဲ့ဟုတ်ကဲ့ငါစတော့မလုပ်တော့ဟုတ်ကဲ့သူအကျိုးမင်းဆောင်ရွက်ပေးနေတာဟုတ်တယ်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 ကောင်းပါတော့အော်ဦးလေးရလေညာကျွန်တော်ကဘာတိုက်ခမ်းမှမရှိဘူးねဘာလို့ရှိရလို့ပြောရရလဲအခြေဒီအခြေခါအခြေဒီနဲ့အခြေခါရပြောလိုက်ရတာဘောကွာကဲထားလိုက်ပါတော့ဤတနည်းကို3000ကတော့ကျွန်တော်ချပေးနိုင်ပါတယ်ဟာတိလေဒါဒါမဲ့အဲ့ဒီကိုမှုရလို့ကတင်လို့အခန်းဝင်ပစ္စည်းတွေအဲ့ဒီဝေဝေကြတော့ကျွန်တော်ဘေးရပတ်စံနဲ့ဝေရမှာဟိုးချင်းဦးရဲ့
กระดีนู่หมู่ยาโหลชินโหลส่องโหลค้องโหลลีเรยปะสันเนี่ยเวไล่อ๋ออู้เหลียวไม่รู้ดีบ่เปียจนตะพี้พี้เนี่ยจောက်ล่ะเอ้าไม่รู้จောက်ล่ะบ่จောက်ล่ะฮ่าบ่จောက်ออกมาดิอู้กูจนเราลงหน่าดิอารมณ์อ่ะบ่ตะคูมาอเสอแมนดิอแมนเตียดิไม่ชี้อู้ดิอู้เหลียวฮ่าชี้อู้เหยอเสตุอแมนเตียรุสุดาอฉิงคาส่องอ่ะดิกว่าตะฉิงใจอเสสุดาป่อล่ะมั้ยอแมนเตียสุดาเนเน่ดิฉิงไปได้ป่อป่อล่ะดีซะแล้วมางาดาริดางาเปียวตุลุลุงาซีซั่นส่องแล้วตุลุไล่หน่าไล่ดาเว้ยตีจาราก็อูลีซะตึ้งก็ก้องหว่าหมูอ๋อตีจาราวะกว่าตอดีอ่ะเฮ้บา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 เปียวดาซะตึ้งตีจาอ๋อลุบเป้ก้องอ๋อลุบเป้เอ้อน่ะเปียวดาลีตีจาราป่อกว้าซะล่ะซะตึ้งตีจาอ๋อก้องอ๋อลุบเป้เปียวฮ่าเฮ้ยโจบ้าพี่อ่ะเนี่ยบ้าพี่อ่ะมาเลยอูลีပြောတယ်29ล้านไต่ค้านနေရလေအပေါ်ဆုံးတက်တော်မှာ3800 1000ရှိတယ်อืมအဲ့တော့ဟာကျွန်တော်အဲ့အိမ်ပေါ်နေ6လတွေမဆင်းနိုင်လို့ရှိလို့ရှိပြဿနာကြီးရဲ့တက်ပြီလေဗျာတက်ပါသေးပေါ့ကွာတက်ပါသေးပေါ့အလိန်ပေါ်လို့ဆင်းသွားတော့ဘာဖြစ်ဟာလင်းမြောက်ကွဲမှာပေါ့6လလောက်ပေါင်းပြီးကွဲတော့တော့ဘာကူးဆိုင်စရာလုံးလုံးကွာဟင်းဘာဖြစ်လို့လဲမတုံးชวยเคซุระกองอ่ะตุตะมี้โตะคุละตะลิงวาพี่อ๋อเบท้าบ่ะมึงงาแลให้กองชวยเคมะผิดติมูวามีเปลี่ยนบ้องบ่ดีกว่างาหมี่ยวไปมาบ่กว่าอ๋อไอ้ตะบ่อรู้สิเด้ไอ้หลูเปียงซันไอ้หลูยีซันมีอเปียงนี่มีหีนี่โตซูทอกกันในเนี่ยกระดีนี่ฉินหนองนี่ปุ่ยานี่ซ่องนี่ตั้วมาแล้วมั้ยกว่าอ๋อโอเคๆก้าวแม่ทีลุซะลุโดอูดิตั้วดิปะทุรอလေဒီတော့လည်းနဲ့ဖြိုးကြီးဟာလှနေလေတော့ကြလှလို့ဘောလို့ပါလားငါတကယ်ကြီးလှဆိုတော့ကေတီဘန်တောက်ထားတာလေအမကြီးကေတီဘန်နဲ့ကောင်ရှာပြုံမယ်ပေါ့ကောင်ဟေးတိန်ညွန်ပါလားဒါကြောင့်တလားတစ်ခါပုံမလားနေတာဟမ်ဘာပြောတာလဲမင်းကလဲမင်းကကေတီဘန်လို့ပြောတော့ငါလည်းရှာပြုံမယ်ညွန်မယ်ဒီကမင်းချောလေးလှနေတယ်ဘောခတ်နေတာတိနေတယ်တိနေတယ်မင်းကဒီလောက်ညှိုးပြီးဒီလောက်ပို့နေကလေးကရောဒီမှာငါးဆိုင်ရမင်းအချွေးယူခြင်းလို့ဟမ်ဘယ်ကပုံလားလေးရှိလားမသိဟုတ်တယ်မလားလူကျင်တာတော့မင်္ဂလာခန်းဝင်ပစ္စည်းတွေလူကျင်တာဘာရောက်လာလဲဒါပဲကွာအဲ့လိုကျွန်တော်တို့ခေါင်းလို့ကိုယ်ရလို့စောင့်လို့ကလေးတို့အဲ့ဒါကလူစားမဟုတ်ဘူးအေးမွေးရလို့စောင့်လို့ခေါင်းလို့ဖက်လုံးလို့ကျွန်တော်တို့တော့ငါစီမှာရှိတယ်ကွာဟုတ်ကလေးကတော့မရှိဘူးအေးရှာပြီးသားမဟုတ်အဲ့ဒါတခြားဆိုင်ရနေမှာပြီးတော့မှမင်းကိုပေးရမှာမင်းငါ့ကိုမျက်နှာပြအောင်တော့မလုပ်နဲ့တော့ညာလဲစိတ်ချသားမှာကွာမင်းအမြဲတမ်းစိတ်ပူကြီးသေးရမယ်ကောင်းတာပေါ့ဟဲ့ဟဲ့ကပါလဲမင်းကစလာပါကွာအေးမင်းကငါဘယ်တော့အကျိုးမပေးရရှိလို့ငါယူပြီးပြန်ပြန်ပေးရဟဲ့ကမင်းအရင်ကျွေးလဲမပေးသေးဘူးလေပြီးပြီလေပြီးပြီလေကတ်ခါလာပြီလေတော့ကြာနေတယ်လေအဲ့တော့ကမင်းစီခါလာပြီးရေရေကြီးနေလို့လေအဲ့နေရတော့ကမင်းကဆလာပါဝင်တာပြစ်သွားမလို့လေဟောလှလိုက်တဲ့တကယ်နေရဆိုတာနဲ့ငါဒီလီလီပြီးပြီးတော့မင်းမယူတော့ဘူးလေဟုတ်ပါပြီထားလိုက်ပါတော့ငယ်ငယ်ချင်းနေပဲဟုတ်လားအဲ့ဒီအကျွေးရတော့ထားလိုက်တော့ဟိုဒီတခါယူတဲ့အကျွေးကတော့အရေးကြီးတယ်နော်ငါတခြားဆိုင်လည်းမယူထားတာဆိုတော့မင်းလည်းတော့ပြင်ပါဟိုမင်းတောက်တဲ့နေပြီးပြီဟုတ်ပါဘူးဟိုမင်းလာဆောင်ပြီးတယ်ပြီးမယ်မင်းလာဆောင်ပြီးတာနှစ်နာရီဆောင်ပြီးရင်၃နာရီလာပြီးပါ3နာရီပြီးရင်4နာရီလာပြီးပါလက်ပွက်တဲ့ထဲကနေငါ့ကိုပြေးလိုက်တစ်ခါလည်းပြီးပြီးပါအာဒီလိုလားစိတ်ချလာပါတကယ်ကြီးရလားတကယ်ပြောတာနော်တကယ်ပြောတာပါယုံလိုက်မယ်တော်တင်ပါပြောလာပြီးရိစားတယ်ပို့ပြောင်းပို့စိတ်ချသာမှန်တယ်ကြည်ဟာမင်းပေးတဲ့လိစ္ဆာအတိုင်းပြီဘောကအစုံမငါရောက်အောင်ပို့ပေးလိုက်ဟုတ်ပြီလား Okay နေစမ်းပါဦးမင်းကဘာကိစ္စကြောင့်ဒီလမ်းဝင်ရလဲ။ဩကိုကျင်မေရေဒီလမ်းကအနေစားချောင်းတယ်လေအပြင်မှာအလုပ်တွေတိတ်ကောင်းတာမဟုတ်ဘူးရောက်ဝယ်လို့ဆိုတာလည်းအရင်နေ့လို့သေးရလေကဲထားပါတော့မင်းကလိုင်းဝင်ကျင်တယ်ဆိုတော့ဘယ်လိုင်းဝင်ကျင်တာလဲဒီမှာလိုင်းပြအမျိုးမျိုးရှိတယ်ကွာ Make up line Make up line foundation line ပြီးတော့ Nike roll line ငါတို့လိုရှောက်သေးဆေးပြားရောင်းတဲ့ line အတူတူရှိသလိုအစ်စ်တွေလည်းပေါ်တယ်အဲ့တော့မင်းကဘယ်လမ်းကိုရွေးမလဲအင်းလားအစ်စ်လှုပ်ချင်လားလောစေတော့မာမီကျင်လှုပ်နေတယ်ရှောက်တိစေးပါရောင်းတာပဲကောင်းပါတယ်အလှဖန်တီရှင်တို့နက်ကတော်တို့ဆိုတာအစ်စ်မြင်လောပါတယ်ပြီးတော့စိန်တန်းကဘာမှတက်တာလည်းမဟုတ်ဘူးစိန်တန်းတက်တာဆိုလို့600တခုပဲလေတော်ပြီတော်ပြီအာတဘောပေါ့ပြီဒီမဲ့စိန်တန်းဘယ်လှုပ်လို့ဆိုအနေစားချောင်ရင်ပြီးရောဆိုပြီးနောက်ဖေးပေါက်ကဝင်တော့မင်းငါစီကိုမလာနဲ့အေးမင်းတကယ်ဝါသနာပါတယ်ဂျူဂျူသားသားဂျူဂျူသားသားလှုပ်မယ်ဆိုရင်တော့မင်းကအစမ်းကိုကိုနေမယ်ဟုတ်ပြီလား။အော်မမေချင်းကလည်းစိန်တန်းကလေ။ဟေ့မင်းကမမေချင်းမမေချင်းလို့မခေါ်နဲ့
ငါအချိန်နေရငါမလုပ်ချင်တဲ့လုပ်လုပ်နေရတာ၆ဆင့်မဟုတ်ဘူးကွာ Fighter TV GB Fighter နေပါဦးငါ့မှာမေးပါဦးမင်းကအပုံလားအပွင့်လားရှင်းအောင်ပြောလားအော်မာမီချင်းကလည်းဟာ sorry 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 ကိုချင်းမီကလည်းမင်းကလေးဆိုရင်လင်မယာသေးတဲ့အပြူစင်လေးပေါ့။များလို့ကြတော့လေ။တော်ပါပြီကွာ။အဲ့ဒါမျိုးအပုံးလို့ခေါ်တယ်။မပွင့်သေးဘူး။မင်းပွင့်အောင်လုပ်ရမယ်။အဲ့ဒါမျိုးပွင့်ကျင်တာအဲ့ဒါမျိုးကြားကျင်တာ။များရဲ့ဘဝလေးကိုလေပွင့်သွားအောင်ဘယ်လိုလုပ်ရမလဲမသိဘူး။အဲတိပီတိပီတိပီစာချင်းမျိုးညံပူစောကပေးရမယ်တူတူ။များရဲ့ဘဝလေးကိုပွင့်သွားအောင်တစ်ချက်ခုနှစ်ချက်ပြက်ကိုချင်းမီကဖွင့်ပေးပါလား။ဟင်။မင်းပစာပါလို့ပိတ်တာစံမတော်နဲ့တော့ငါရဲ့လူပြိုဘွားလေးတော့မင်းတို့တော့ဖြည့်စီမခံနိုင်ဘူးငါမှရွယ်ချက်ရှိတယ်ငါလက်ထက်ရမယ်မိကလေးရှိတယ်သူ့နာမည်ကဟေမာပြုံးတဲ့ဂျီမီရဲ့ဘွားတစ်ခုလုံးကိုသူ့လေးကိုပုံမဖို့ဆုံးဖြတ်လိုက်ပြီဟာဟေမာပြုံးဟုတ်တယ်ဟေမာပြုံးအမလေးအရက်ကလက်ပြီးရှောက်သီးစေးပိုင်းရောင်းနေတဲ့အချောင်းမကြီးရဲ့မမအိပ်ပျော်နေတာတော့ဘွားဖြစ်ချီဦးဆိုတဲ့တငယ်နဲ့ဝုန်းနေပြီဘယ်မှာတင်မှာဖိစားအားလုံးတော့ဝေပြီးပြီလိုင်းမောင်းဆိုမထသအချောက်မကြီးထင်ကိုကိုပဲမိတာလိုင်းကြောင်ဖလက်ကျခုမရောက်ဒီမြောက်ကြီးပဲမှားပါအခုမှပဲဖွင့်ပါတော့ပြန်လိုင်းကြောင်ဖလက်ကျနဲ့မတားမပြစလိုက်တာဟေမကုန်းလေးရဲ့ဒီနေ့တည်းတော့ကွဲပါပြီကွာကိုလေးဒီအချင်းလို့ဒီဘူမရှောင်းမိုးရမရှောင်းနဲ့ပြင်ပြင်ပန်းပန်းရှာထားတဲ့ပုစံတွေအားလုံးဟိုအုံတော်လင်များတယောက်ပေးရကမ်းရဆွလိုက်ရတာဂုံးပြီကဘောရပြပါပြီကွာကဘောရပြပါပြီရစလိုက်တော့ဒီဘောလို့ရရစလိုက်တော့ကွာအဲ့ဘယ်ဘဝရနာခံစားနေရတဲ့ဂျင်မီကိုလာကြည့်ရသေးရဲ့နော်ဟာဟောမင်းကွာအဲ့တော့ဒီလေခံစားမိပါနဲ့ဟုတ်ပါတယ်ဘောင်လေးကိုတရားနဲ့ဖြေလိုက်ပါနော်ရှုပ်တော့တရားနဲ့ဖြေဟဲ့လို့ခဏမိမပြောတာမမဘူးကျုပ်ကတရားမပြောတာတစ်ချက်တော့မရှိဘူးဟာဘယ်ရောက်မှာလို့ဘယ်ရောက်ပါလဲဗျခဏတော့တရားဆိုလေအောင်တော်ဘာဖြစ်ပေကန်ဆွတ်ချလိုက်တာရှိတာတွေကုန်ပြီတောင်းပြီဗျာတောင်းပြီငါကဘုရားမခင်နော်ဟောလက်ပါကူတော်ကြီးဟေးချက်ကိုကျေးဇူးဆက်တဲ့ဒီလေဒီစာလေးကိုရက်ခုပ်အုပ်ချုပ်ရေးမှုကိုပေးပေးပါဗျာပေးပေးပါဘုန်းကြီးမင်းတို့လောက်ခံစားနေရတော့မှအုပ်ချုပ်ရေးမှုနဲ့ငါတို့ကအောင်တော်ခိုင်းနေရတာဘယ်ရိုက်လိုက်လားဒီအုပ်ချုပ်ရေးမှုအောင်တော်ခိုင်းနေရလားဒါတင်နန်းစာဒါကျုပ်ကတင်နန်းစာနောက်ဆုံးတင်နန်းစာအော်တင်နန်းစာဟုတ်ပါဘူးအော်ရက်ခုပ်အုပ်ချုပ်ရေးမှုอีซาบีตนอရဲ့ပေးတန်းစာဖြစ်ပါတယ်တကယ်ပါတနော်ဒီကိုစော်ကြီးနဲ့မချစ်ချစ်တော့ဒုညပဲပါတယ်အောင်တော်ကအဖြစ်အရက်ဖိုးခောက်ဆွဲကြော်ဖိုးနဲ့ဈေးဘူးပေးခဲ့သည့်ငွေပေါင်းမှာခု600,000တောင်းသိန်း5သိန်းဟာခရဘောင်းကြီးမင်းအဲ့လောက်ရှိတော့တို့မရှိတော့ဘူးမှာလေနော်မရှိတော့ဘူးဟိုတခါကခောက်ဆွဲကြော်နှစ်ဖုံးနဲ့အရက်ပလင်းနဲ့ငွေ2000ရေအဲနောက်ဟာကသသိန်းအဲပြီးတော့ဘလက်နေပဲဆိုငါလည်းလာလို့ပေါ့နောက်ပိုင်းငွေသိမ့်မလာတော့ဟဲ့လို့လေဟဲ့ဘာရှောက်ပြောတာလဲကျွန်တော်ပေးရတဲ့လူကြီးကအကုန်မှတ်ပြီလေနော်ကြည့်ကြည့်ကြားကြောင်မှတ်ထားတာဒီပါဒီပါ5သိန်းဖြစ်တယ်5သိန်းပေါ့မင်းပါလေ5သိန်းဖြစ်ပါပြီ၎င်းငွေများကိုကိုကျော်ကြီးနဲ့မချစ်ချစ်ထားမှပြန်တောင်းယူပြီးအဲရက်ွက်သူရက်ွက်သားများကကျွန်ုပ်တည်တဲ့အခါမှာရက်လေသမိတ်သူ့ပေးကြပါရန်အထူးမြစ်တာရက်ထံအပ်ပါလိမ့်ပုံဂျင်းကြီးဟာဘယ်လိုလဲချစ်ဘယ်လိုလုပ်ရမလဲကျောက်ဟာပြန်မေးဘယ်လိုလုပ်ရမလဲပြန်အဆုံးလည်းနေရတော့မလေးကမိုင်းရပြတယ်ကြည့်တာဒီလိုပြန်ယူလို့ရှိရင်你是送的哎呀我给你你到家你是送的你的背包我打算拿给你哦不拿了这边啊你不在你家公司你家公司我背了他把这个地套满了看他都不背无所谓就等一波呢看他都给我再抽满了不错我要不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 
ข้าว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 ข
ไม่กล้าทำลายเลยเฮ้ยเอาไปเลยโอ้ไม่แม้เพ่งชาไปหรอกว่าไม่อยากเลยโอ้วันตาเลยนะย้อนเลยไม่เมียนาไปลงเชื่อโอ้จะโดนพิกเกอเอเดลาร์เรนซูโรวันตาลงโซราบ่เนี่ยไม่เมียนาวันตาอะไรเนี่ยมันดูบลูตามยาที่ซาดลงเชื่อเนี่ยเลยไอ้เราโดนไปโชว์ลีลาอีกว่าเนี่ยกว่าเฮ้ยไอ้เจ้าไอ้ก่อนเฮ้ยฮ่าแล้วพอดีเราโดนย่าเราเว้ยกว่าไม่เราป้าวีป้าวีเก๋ ว่าวิสุนงาประชันไปโอ้มีนาต้องว่าต้องไหนมาปีบาลีลีนาอีดาเมลีนาอีช่วงนั้นไม่ใช่จัดตีจารุหลักว่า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 ตีจ
တော့တည်ကြပါလေဗျာတည်ကြပါโอเคအဲ့လိုဆိုလဲစားပါတော်ပြီဟိုစားလည်းမစားတော့ဘူးတောက်လည်းမတောက်ဘူးမဘိုက်လည်းပြည့်တယ်အကုန်လုံးပြီးလိုက်တာဒါပေမဲ့မင်္ဂလာဆောင်ကလေမပြီးသေးတော့အကုန်လုံးပြီးလိုက်ရုပ်ပြက်မှာစိုးလို့ဩတန်းတန်းကြီးဖြစ်နေဟုတ်တယ်ဒီမှာဟောပါဟောပါကဲရောရောလက်ဖွဲ့လက်ဖွဲ့ဒီမှာလည်းမပြီးပါနဲ့ကဲလို့ငါပြန်တော့မလို့ဟောစားတော့အောင်လေညမစားတော့ဘိုက်ကလည်းပြည့်ဒုက္ခလည်းများနေနေသိတယ်မလို့ငါလို့ကဲငါသွားမလို့ဟုတ်ကဲ့ကျေးဇူးကြီးပါပါရုံလိုက်မယ်နော်ရုံလိုက်ဩရုံလိုက်ဩဩရုံပြောလို့ရှိနေတော့ငါမတော့ဘယ်ဒီအချုပ်ထဲရောက်လဲမသိဘူးခWe'll be right back.
ชิดบิบิเตียวชวนเลยเอรีเนี่ยเสียยานาบาโลอจุ้ยชินนี่ได้โหบัวดีบัวอ่ะอปวยมวยเนี่ยมีแต่จะมาขันเนี่ยชื่อว่าอูลีเอ้โหตนเราเนี่ยตะเกยเสิมก้าวมาอูยาเนาะไม่เสิมก้าวเลยเปียวๆนี้วะโหอยู่แห่นี่ล่ะพี่อูลีตังเงินอู้ชื่อเพียงอะไรเปียตลอดโลบ่าจีได้ลูกพี่หึเอาเลยดิ เมงลาจองนูออเมงลาจองซี้กูตูปะเนี่ยกันโหลดิพ่อละบ่บิสีเลยจ้ะอกုံลงอึ้งมีอยู่อ่ะเอ้ยอะไรจะมาตรงเข้าหยอดนี่ล่ะบ่ว่าอะไรจะมาตรงเข้าหยอดนี่ล่ะโหกระดิ่บมาอจุ้ยลาตองเลยฉิตองละมาอจุ้ยลาตองเลยเนี่ยก็เลยโหปุ๊ดดีปุ๊ดปุ๊ดเนี่ยมีแต่จะมากะเวียนเพียงๆไอ้บาเนี่ยหนีรู้ไม่เอาหนีเลยอ่ะไม่ชื่อหรอกฉันเราจะดูบ่แหละเปียโหนะสะโกแลงกิษาแลชื่อดีเลยเดี๋ยวเราปฏิญาณนี่ชุ่ยแค
ဟုတ်ခါဝဟိုရွှေခင်တို့လင်းပြားနိုင်ဦးမယ်လေလားအာသူတို့လင်းပြားနေဘယ်ကမလဲဦးရွှေခင်ရဲ့ညီမမချစ်ချစ်လို့လင်းပြားတော့ပူပါသေးချစ်ဦးအဲ့အမျိုးတိုက်ကိုမင်းယွာမှာအကြာကြီးမထားနဲ့တော့မင်းပွားပြီးမင်းပြန်ဟာဟာစိတ်ကြစိတ်ကြနော်ကျွန်တော်လည်းလေကျွန်တော်ယွာမှာအဲ့အမျိုးတိုက်ကိုအကြာကြီးမထားရဘူးအဲ့စိတ်ကြမပူနဲ့စီလနာကောင်းကြီးကန်ကောင်းကြီးယွာအကမကဲပါဦးလေစေနာကောင်းကံကောင်းပါလားဗျာအဲ့ဒါဆရာကွာအဲ့ဒါဆရာဖြစ်ပြန်ပြည့်ပြန်လောကရာနိဗ္ဗာန်မရသေးသေးပြဒုက္ခပဲတဲ့ကွာဒုက္ခသစ္စာနဲ့သမုဒိယမှာလို့ဘယ်ဟာဒီလိုဟောခဲ့တာကိုကွာတန်တရားခီးတော်ရီတန်တရားခီးတော်ရီဟဲ့တန်တရားခီးတော်ဆိုကြော်ကြီးညီလေးရှင်ဟုတ်ဟုတ်ဗျာဘာလျှောက်လဲဟာမူးနေတာလားနည်းနည်းတော့ခဲ့อ่าคีดว่ามันไม่ต้องเลยลุงงาပြောเลยโอ้ยาวลูกก็ไม่ต้องป่าวกูกูอีอ่ะบลูๆต้องออกมาโหคีดว่ามันสมมุติเชิงกูก็ละก้าตัวงาละกูนี่ไม่ลาอูบาผิดเนี่ยละอ๋อลามาบ่กูอีสันดาดิไอ้เหล่านี้ไม่ซ้อบาเนี่ยกูนี่โหลเจนเราอะอเส้นติผิดพี่ส่องเนี่ยโหลละจาได้ทีน่ะพี่รออวีตมีปี้ดิล่ะบ่อารมณ์สินเนเนาะพี่พี่นอนๆลาเปียมะล่ะลาเปียมะล่ะดินอนๆไม่อูล่ะฮะไม่อูล่ะฮะโอเคแล้วสิถ้ามาเล่นเลยสิอ๋อကိုရတော့တတိကျဘဲတွေ့လာလဲအိမ်သားတွေကတွေ့လာဟောခုနကလေသမီးအိမ်သားတက်ပြီးလက်စင်းနဲ့မိပြီးချုပ်ခါတော့ပါသေးရဲ့တတိကျတွေ့လာလို့ပြီးရေစမ်းပါဦးတူပါလို့ဟမ်နင့်အမေစင်ထားတဲ့အစ်စ်တွေအများကြီးပဲဘာလို့ဒီတူရမမမမောက်နေလဲဟမ်တတာတူလာအဲ့လေဓာတ်တူလေဟဲ့ဟဲ့လေးလားတတိကျတော့ချူမိတာလေဟာချူမိတာလေဒီစီဓာတ်တူဟဲ့အဲ့ဒါဆိုခုန်စစ်နေပြစပြစခုန်စစ်ပါငါ့ကိုပြစမှာပြစမှာကြည့်စမ်းကြည့်စမ်းရှေ့ကနေတူပေးရဟဲ့ပြစမ်းငါ့ကိုပြစမ်းဟဲ့ကြည့်စမ်းကြည့်စမ်းဟဲ့အမလေးဟဲ့အကောင်အမလေးအတူလေးအကောင်တို့တော့ဒါလည်းကောင်တို့လေးအေးအတူလေးအတူလေးချေဘယ်လိုလုပ်ကြမလဲတို့ပါအောင်ဘယ်လိုလုပ်ရမလဲညင်းဖန်နဲ့ညင်းမျိုးတော့ပြောင်းမယ်လာလာအော်လာမောင်ရေမောင်ရေဘာကြီးကြီးလာမပါလေဘလူးอ่ะဘလူးဟာမလဲချစ်ဦးရဲ့လေမမသမီးကိုလာတင်တော့နေပြစီလေဟုတ်တယ်ဟိုဟာရရောအကုန်တူစီပဲမောင်လေဘလူးကိုဇွေလင်းကြည့်ပါဦးကိုဘယ်လိုမောင်ကိုကြီးစစ်ပြန်လာပဲသွားနေဒီဘောရောဟာရကြည့်အောင်ပေါ်လာဟာကူလာကားတူရေကွာဟဲ့ဟဲ့တူနေတယ်ဘလို့လို့မလဲကွာဘလို့လို့မလဲဟာဆိုင်ညံသွားမှာပေါ့ကွာဒီပေါ်မှာဘာပါပြရဲ့လဲဦးမေဘာလဲအဲ့ဒီအတုတွေလာပြီးလို့ရုံးနေလို့လောက်ထားမှာပေါ့ဟုတ်ပါပြီအဲ့အတုလေးလုံးတဲ့ဆိုင်ပဲပြန်သွားမှာပေါ့မဲဆဲရဝင်မမငါပြည်တာကွာဟင်ချစ်ဦးလူရောက်မှာကလိန်တကျစ်လူလိန်ကဲကျွန်တော်ကားငါလာပြီဟမ်အားလုံးသွားလို့ရတယ်ဖေမင်းသူလိုက်တယ်ဆိုတော့မင်းနဲ့ငါမကြည့်ချင်ဘူးဟုတ်သွားဖေဘူးလို့ပြောပါတယ်အဖေအမလီကညာဖေးတဲ့မင်းကတော့ဖေးခေါ်ပြမလို့ဘူးကွာမင်းကကလိန်ကကြီးလူရောက်ပါဟုတ်ဟုတ်ကဲ့ကိုချင်းရှင်မဘလို့ဒီမှာရွှေတုံးနေတဲ့တင်းတော့လာလေရှင်မဘလို့ဒီမှာလိန်နေရလဲပြောအိုးဟေးမဟိုအဲ့အဲ့ကိစ္စကကိုလိန်နေမှာမဟုတ်ပါဘူးဟိုအဲ့ဘာလို့မကြည့်မပြောနဲ့ကိုကြီးလာပြီဒီကောင်မမြင်ဘူးပြောအောင်မချွတ်တော့သွားဆုံးကောင်ဟမ်
ဟဲ့ကငါကိုကြီးကမင်းကိုမမြင်ခင်ဘူးတဲ့မင်းထွက်သွားလိုက်မသွားရင်ငါရဲဘုံပဲပုတ်ချက်နေရောဗျာဟိုကျွန်တော်ချင်းမဲ့တော်လို့ကိုယ်တော့တော့မအောင်ဟိုကြီးမကိုလေးလာမဟုတ်ဘူးနော်ဟဲ့ကောတော့အားပြောတယ်ဝေးချင်းတမီးကိုခေါ်တော့လားချင်းကြီးရှေ့တမီးကိုခေါ်တော့လားဟုတ်ကဲ့နားတော့ပြန်ပါဦးဘုံမမလို့ဘူးနော်ဟဲ့ကမင်းရက်ဆွေရတဲ့ဆန်းကျော်ကြီးညာကိုကြီးဒီကောက်ညက်တော့ငါမကြည့်ခင်ဘူးဆွတ်ထုတ်ပါရက်ချာမမမမဘောဗျာဟဲ့ရှေ့ပြန်ပါလေဘာမှရှင်းပြမနေနဲ့မင်းထွက်သွားမှလားမသွားလားပြောမင်းထွက်အောင်သွားရင်ငါထွက်သွားမှာနော်ဟဲ့ကမဟုတ်ခဲ့ကဒီမှာမင်းကလိန်လယ်မှုအပြင်ကူပိုင်နဲ့ကျူးလွန်မှုကမင်းထပ်တိုးသွားချင်လားမတိုးချင်ပါဘူးဗျာမတိုးရင်မထွက်သွားဦးဒီစုံပြောရလို့ရှေ့ဟဲ့ကငါတို့ဆုံးအောင်လည်းနားမမင်းမသွားရင်ငါရဲဖို့မင်းငါတို့ထားမယ်မလို့ရတယ်ပြောသူမင်းသွားမှာမင်းငါအကိုကြီးဒီကိစ္စကတရက်ပါလုံးတည်လို့ရတယ်ကြုံမကောင်းကြောက်မကောင်းနေဖြစ်ကုန်ပါတော်ကြတယ်ရွှေတွေ့နဲ့တင်ပြီးလိန်ပြီးမင်းသားဆောင်သွားတယ်ဆိုနာမည်ကြီးနေပါအကိုကြီးရဲ့အကိုကြီးတို့အခုတော့ဖုတ်ထွက်မှာတောင်းပန်မဲ့သိပြီမလားအဲ့ဒါပြောတာဗောမိမလေအကိုကြီးတို့ကျွန်တော်တို့ပြောတဲ့ဂျင်မီလေးနဲ့ဒါပေးစားလိုက်လို့ဆိုရင်အခုလိုဖြစ်မျိုးကျုံးမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဒီကိစ္စလည်းကွာဟိုကောင်မဟာကြောက်ဖြစ်တာအေးငါလည်းသူတကားကိုယုံသားမိတာကိုကွာအဓိကတော့တမီးလေးကောင်းစားတာကိုမြင်နေတာပါကွာဒါတော့ဘယ်တက်နိုင်မှာမလဲတော့ကံတရားပဲပေါ့အကိုကြီးဘာဆက်လို့ကြာဟာမိမဘာဆက်လို့ကြာလို့လဲဒီကောင်နောက်တစ်ခါဒီအိမ်ထဲကိုမလာနိုင်အောင်လုပ်လို့လုပ်ရမယ်ဟာကြည့်လည်းလုပ်ကြပါဦးမယ်တစ်ချက်ကနှစ်ချက်ကြီးဖြစ်ကုန်ပါမယ်ငါကတော့တမီးလေးအတွက်စိတ်မကောင်းတာပဲသိတယ်မမကြီးဘာမှမကောင်းစရာမလိုဘူးဒီအကောင်ကိုလေနောက်ခါဒီလိုလုပ်ရအောင်ပညာရှိနေတော့ကောင်းကောင်းလေးစရာဟုတ်တယ်ဒီကောင်ကလေအခုဒါဒီမားနေနေတာတော့တို့မသိတဲ့နေရာတွေမှာဘလောက်တောင်လိန်ထားလဲဆိုတာမပြောနိုင်ဘူးဟုတ်တယ်တော်သေးတာပေါ့ဟဲ့ဟိုငါတို့စောစောတိလို့တော့နှငွေအိမ်အောင်ကြမအောင်လားမသိသေချာတာပေါ့ဗျာတခုတော့ရှိတယ်ကွာဘာများလဲဒီကောင်ဆက်မနှောက်ရက်နေအောင်ကွာရှင်းစာကြုံမှာလက်မထိုးခိုက်ထားဒါပေမဲ့ तू ကဘာမှနေပြီးတော့တို့အစုပဲရှာမှမသိဘူးဖြစ်ဟာဒါများလွယ်ပါလေကိုကြီးကြော်ကြီးတယောက်လို့ရှိပါတယ်ဒီကောင်ဘယ်မှနေလဲဆိုတာကျွန်တော်တောက်နေကြရဲဆိုင်မှာစုံစမ်းလိုက်တခါတည်းတန်းနေရမယ်ဘာမှမလဲကဲဖြစ်ဖြစ်အိမ်ကြမလားကိုကြီးခွပြောမကွေကွာလိုက်ရင်ကိုရွှေခင်ရှင်အဲ့ဒါတွေရလေငွေမဲ့လို့ဖြစ်တာတမက်အရွေးတော်လို့ဖြစ်တယ်ရှင်ကိုစုတော်ပေးတယ်ခုတော့ရှင်အစွန်းသွားတယ်ရှင်သိပြီမလားအဲ့ဒါငါချက်မှတ်ထားတဲ့မူကြီး၅ချက်နဲ့အညီပါမိမရဲ့အောင်မလေးလာပြန်ပြီဒီမူရှင်တော့နော်တက်စိန်စိန်ကွာဟင်ငါ့ကိုအနည်းဆုံး6လ7လခံပါမယ်ဆိုတဲ့ဒီရွှေကအတုနဲ့သူကတိမာကြီးဟာဟင်ဟုတ်တယ်တီးသွားပြီဟာဒုက္ခခံကောင်းလို့ဗျာဦးလေးကြောင့်ကျွန်တော်ထောင်းကြတော့မလို့ဟင်ဘာလို့ထောင်းကြမှာနင်းသူများပြည်စီခိုးတာမှမဟုတ်ဘူးလေဟာသူများပြည်စီခိုးတာမဟုတ်ဘူးလေဒီကိစ္စလိန်တာဗျာဟိုမင်းရဲ့လေကိုယောက်ခွန်မှာကိုလိန်တာပဲဘာဖြစ်တယ်မှတ်လို့ဟင်းအေဝါအထမ်းသမားလားသူအဲ့ဒါငါပြစ်လဲမဟုတ်ဘူးကရွှေပြစ်ရွှေရောင်းသွားတဲ့ဖြိုးလေးအပြစ်အဲ့ဒီကောင်မတို့ဂျင်းထဲဝါသူများဆွတ်ပြီးတော့2000နဲ့ငါတို့လာထဲ့သွား။ရင်းနေထားပါကွာငါတောင်းလို့မှလည်းကွာမင်းအခုပြေပြေမှနေနေတယ်။ရင်ငားနေတယ်ယောပဲရှင်း။ကျွန်တော်လည်းစဉ်းကျင်တာနဲ့ဗျာဈေးတော်မမြောင်းပြတော့။မင်းလည်းမင်းဒုက္ခနဲ့မင်းငါလည်းမင်းကိုကောင်းမလားလို့ကိုကြီးကငါဒုက္ခနဲ့ငါဦးလေးဟင်ကိုကျွန်တော်ကိုတခုတော့ကူညီပါလား။ကိုဘာကူညီပြရ။ကျွန်တော်ဟေးမောင်ရန်နော်လေးဟေးပြီးတော့ရန်နဲ့တတိရတယ်ဟောအဲ့တော့ဥလိယလေးဟိုဟေးမောင်ဟိုအေးဟေးဘာလို့ဟာငါဘာလို့မလို့လဲကွာဟာမကြံကောင်းမစီရတယ်ကွာဘာဖြစ်လို့လဲဟေးမောင်လို့ဆိုပြီးတော့ဟောက်ပါလေပြေမဟောက်ဟေးမောင်လွမ်းနေဟေးဟောတတိရတယ်ဥလိယလေးဟေးမောင်လို့ဆိုတော့ငါဘာဖြစ်လဲဥလိယလေးဗျာမကြံကောင်းမစီရတို့ကောစိတ်ညစ်နေဗျာလာပြီးမနောက်ဆန်းပါနဲ့ငါလည်းစိတ်ညစ်နေတာပါငါလည်းမင်းကိုကူညီမှုတွေကောင်းလွန်လွန်းလို့စိတ်ညစ်နေတာခုမှစိတ်ညစ်တဲ့ဒုက္ခတွေချင်းချင်းဘာလို့အမောင်မသိဘူးဖြစ်နေဟဲ့ဦးလေးဟင်ဟိုဘယ်လိုလဲဟိုကျွန်တော်ဟိမာနဲ့ဟိုမင်္ဂလာဆောင်တော့ကလည်းဦးလေးကဟိုကျွန်တော်ရဲ့အုပ်ထင်းသူနေရာနေနေလာပေးခဲ့တဲ့သူဆိုတော့အခုလေဟိုဦးလေးဦးရွှေခီကြီးကိုလေဟိုကျွန်တော်ရဲ့အုပ်ထင်းသူနေရာနေဟိုကျွန်တော်ကတော့ပြောတောင်းဝင်ပေးပါလားအေးနော်ဟဲ့ဘယ်လိုပါလဲအမလေးဗျာမင်းငါချားဖင်လာပြေးနိုင်လိုက်ချင်တယ်ဟုတ်ဟောအဲ့ဒီကိစ္စငါဆောက်ထားတာငါဆောက်ထားတာလေအိမ်ဝဲရောက်တဲ့ငါ့ကိုဆောက်တယ်လေဒုက္ခပါဘောဟော
ဟုတ်သားပဲနော်။အေးကျန်သားမောင်ကွာ။ရှင်နင်းလေဒုက္ခလေ။ငါလေဒုက္ခလေ။ဒုက္ခလေဘဝလွတ်မြောက်တခုခုကြံကွာ嘉义，去去没完的朋友，你好危险，好吧？你别丢了房子，我怎么丢了？你嘞，剃头发了？你看这啥危险了？嗯，都丢了。啊，你嘞，没晒过么乱呢？我们那边剃不完嘛。都是那，都是那玩意。啊，你妈最近你玩的是干嘛？提拉腰那路那多呢，没脱过啊？哦，没嘞，马姐，没干刚路线，没不话吃青油飙那嘛瓜，都那话呗呗，都那话呗呗，这不这啥玩意叫你六块？哎，你哇，我太不了了表。都那嘞，都那嘞，六块。哎，好比，好比，妈妈都那话呗是。哎呦，提这部那高飞部了没钱嘞？是的。别吧。妈咪都玩了，妈咪都学快多了，吃无数的糕，没来时间。妈咪嘞，你哪做生意的妈咪？妈咪，我八月在那地里留点钱出来，妈咪得钱嘞。什么嘞，妈咪？妈咪呀，比如呀，丢里头，妈咪，妈咪也白参观呀，啊，几件么好比没？路上是你奶奶，哪得个都地里留了。ဒီအိမ်မှာအလကားနေရတာပေါ့အဲ့ဒါတွေမြင်လို့ဒီကောင်လောက်တာဒီယုံမြင်လို့ဒီချုံထွင်တာပါအေးလေအဲ့တော့အဥမဟာတို့တမျိုးရွှေတုတွေနဲ့လာတောင်းတော့တာလေခင်ဗျားတို့အမေတို့တေချာဆက်ရလို့ရှိရင်ခုလိုဖြစ်လာမှာမဟုတ်ဘူးနော်တမီးတော့လေအဲ့ရွှေတုတွေဝေ့ပြီးတော့မင်္ဂလာဆောင်တာကြီးကိုပြန်တွေ့တွေ့ပြီးတော့ပြန်ရွှတ်တာပဲတူလားအဲ့ဒါတမီးဖေလူလေကြီးလေဟမ်ตุ๊ดเงินนี่มหาเลยดีกองเลี้ยงเมษาณีได้ฉะ5เจนเนี่ยปี้เลยลูกเปล่าเลยบอกบ้ามาสมงานมีเมียญินไม่ใช่เว้ยเนี่ยตะคาได้ไก่ตะคาได้เพซ่าတော့ล่ะบอกไล่เองเนาะดิงาลูกเบ้งเนาะเสียเอาบะตูว่าบ่าลงไหนมาแลเลยบ่าลีเนี่ยฮะปะนี่งาจีพี่บ่งชาดีล่ะเด้งาฉันน่ะได้บ่าได้มีตะบอได้บ่าได้ตะมี่ฉันน่ะได้บ่าได้ลีมีแม่ลีนั่นน่ะนั่นนอนแล้วขึ้นเนี่ยลีแกบ่าบอกมั้ยบ่าบอกมั้ยแกแกตู่มารอเปลี่ยนได้เมียเลยเจ้าน่ะๆอะคู่ฉิมมาปิดปုံชะไม่ได้จ๋ามาเนาะตะมี่อ่ะเหรอลีโกดันแลป้องทิ้งแกเลยรู้สรอกตู่มาดีอิปิเลี้ยงอ่ะล้วยพี่รอจันนาดิรอตะมี่บ่มาก้าวชะบาเรมิมิพี่เบ้ตะมี่โออะฉิงเนเน่รอไปบ่าเนาะตะมี่อะยังสโลยี้รอไม่ซ้องเพ็ดฉันเตอเนาะพี่โอนี่ดิชาแล้วล่ะกว่าต้วยมาต้วยออกมาล่ะลูกไม่ทีบောက်ดิเอ้อลูกแล้วน้องอยากแก้ซะหมดวะเนาะมาซิ้นกินเนี่ยงาลาไม่ล่องเนี่ยพี่โอ้มึงงาน้องเนี่ยหมอกูตะเกยเปียวเนี่ยไม่ทีบောက်ดิลูกอ่ะเอ้ทีบောက်ดิเอ้โอ้โหนะอ๋อตะเกยเปียวเนี่ยไม่ทีแต่งอกเปียงอกเปียงเนี่ยอ่ะไดมาทุบลงไม่ทีเอ้ทุบทุบเอ้
เออพ่อเดี๋ยวเนี่ยไม่ตีท่องอ่ะสู้อยู่ป้าตากว่าฮ่าๆมาครับกระเป๋าเพื่อนเกเรโดนี่เพื่อนเกเรโดนี่ล่ะทีนี้เฮ้ยเนี่ยมาแล้วล่ะเนี่ยโอ้ตีมาละตาเราบ่กว่าอันนั้นตัวเองไม่เป็นหมดเลยฮ่าอ้าวจุ๊ๆๆๆตัวนี้ก็ดีบ่ล่ะตะเกดีบ่ล่ะฮ่าจิ้วดีบ่พี่จิ้วดีบ่พี่ เล่ยเดี๋ยวตายเนี่ยพี่พี่ก็เอาคู่ล่ะชื่อว่าอะไรไอ้ตัวปู่เว้ยบ่ได้จอกบ่นน่ะนี่โหงาลีโหมิ้นกิซันเนี่ยปะทะบีอจุ้ยชีดิงก็ไล่ไล่ลงกาปู่เนี่ยล่ะกว่าเฮียมาบ่เอาดิไปจ้วยไอ้กาเนาะ3,500บ่าวลูเวท้าไอ้กาตะเก ตะเก้ตะเก้บ่เปียฮ่าถ้าเจ้าหมูรู้สีสนากองเองกันกองเว้ยสรุปไม่เอาเปล่าล่ะพี่เว้ยไอ้อ้าสรุปสิหนิโหงาโหลีอจุ้ยนี่ไว้เนี่ยไอ้อจุ้ยนี่ไล่สับไปบ่ล่ะกว่าอ๋ออุ๊ยอะไรเปียกูไอ้อจุ้ยนี่สับไปบ่ได้จรลาแก่ล่ะเอ้างาจุ้ยบ่มีจุ้ยมีมีล่ะเท่านั้นงาไล่งาชี้อะรู้ไปหาได้อจุ้ยนี่ว่ะหุบบ่ได้เปียเนี่ยสรุปเนี่ยปัดตะได้อจุ้ยเนาะจรสับไปมั้ยบ่ไม่ปูเนี่ยไอ้อจุ้ยนี
ကယ်ချားတော့သွားပြီဆိုတဲ့အကြောင်းလေးကိုဦးလေးလိုက်ပြောပြီနော်ဟာဟာယောမင်းတကယ်ဟုတ်တယ်နော်ဩတကယ်ကားပါဗျာဒါကျွန်တော်ရဲ့ကားစစ်စစ်1500ပေါက်တယ်သိကြတယ်သိကြတယ်ဟာဒါဆိုရင်တော့ရွှေခင်ကိုခတ်တည်တည်နဲ့တတ်တည်ရှိရှိသွားပြောပြီပဲဒါပဲလေဟိုဘေးကဩရှင်ရယ်ခေါ်လိုက်ပြီခေါ်ကြည့်ပါလားယောမာမာလာရွှေမာလာရွှေအဲ့ကျွန်တော်တို့ဟုတ်အမအမလေးမေးစရာလေးရှိလို့ဟာဘာမေးမလို့ဟာဟုတ်တယ်ဟိုအမနဲ့ကိုချီဦးမြာဘာတော်လဲယင်တို့ကလည်းရှွတ်ရှွတ်ချက်ဘာတွေလာမင်းနေကြတာလဲလင်မယားပေါ့ဟဲ့မဖြစ်နိုင်ပါဘူးတော့မဖြစ်နိုင်ဘူးဟဲ့မဖြစ်နိုင်ပါဘူးအမကြီးလည်းဒီအစင်းနဲ့ဒီအစင်းအမကြီးလည်းနည်းကွာပါလေဖြစ်နိုင်တော့ပေါ့ဟဲ့ဟဲ့နင်မယုံလားဟုတ်นิเมียวเนี่ยงาป่ะมั้ยอ่าเจ๊ดุ๊กมาป่ะนี่ป่ะมั้ยสวยอ๋อนี่ป่ะมั้ยสวยอ๋อนี่ป่ะมั้ยดิคุณโหกันเนาะดิชูโหชิวไม่ยาเออฮะมาจิจ่ะโอเคโอเคไอ้หนองสุซินนิเมียวเตชาจิได้เอาให้ป่ะอย่าไปด้วยล่ะอ่ะงาอยากจะชิอู้บ่เฮ้ดิๆๆๆๆไม่มีมาดีกว่าดีกว่าเลยอ่ะเนี่ยဒီအိမ်အောင်စုစည်ရင်မှာအိမ်တော်ဦးစီးရချစ်ဦးဆိုတယ်သူကဘာဖြစ်လို့ခက်ပြေးသွားလဲ။ဟောခေါင်းနေလေ။အဲ့ဒါလည်းလိုပါမကြီး။ဒီမှာအိမ်တော်ဦးစီးနေတာချစ်ဦးဆိုတာတွေ့ကြတော့အဲ့ဟာ तू ကပြီးလား။ပြီးတော့အဲ့ဟာချစ်ဦးကမယောင်ကြလေ။ तू ကဘာလို့ပြီးလဲ။ဘာဖြစ်လို့လို့ပြောသားမှာနေရလဲ။အဲ့ချစ်ဦးကဒီလိုနင်းရှင်းကြလိုက်တော့ငါလည်းမသိဘူး။ဟောအမကြီးကဒီလိုကဟိုချစ်ဦးအဲ့ဒီကိစ္စကလေဟိုကျမတို့ပြောတဲ့အမကြီးဟိုလေသိမှာမဟုတ်တော့လေ။ဟိုမမကပြောတော့တော့မကြီးတော့ကိပြပါဦး။မသိဘူး။မိုင်းဘူးမှာဆက်ပါ။ပြောလေ။哦ဒီကောင်မလေးဒီကောင်မလေးဒီအိမ်အောင်စုစင်ရအိမ်အောင်ဦးစင်ချစ်ဦးဆိုတာဘာတွေပြောတော့ဘာတွေဖြစ်သွားမှလည်းမသိဘူးမယောက်ျားမယောက်ျားဘာတွေရှုပ်ရှုပ်ရှက်ရှက်လောက်ထားလည်းမသိဒီလူတော့ပြန်လာသိမ့်မယ်โอ้นี่ๆๆๆๆโอ้ยใช่ฮะชี้อ่ะหลุดยกมาเว้ยมันยกมาบ่เนี่ยจี้ชี้อ่ะตาเนี่ยเจ้ามาเล่นหญ้าพี่ไม่ใช่เนี่ยหลุดเลยหลุดหญ้าฮะมึงๆๆบ่เว้ยมาเอ้ยกูชี้เมียกูน้าถอดมาโอ้ยฮ่าๆมาดิฉะนี้ตะบี้ตะบี้อันนี้กี่ซ่าล่ะพี่โอ้มะลาชวยจองขึ้นมะลาชวยบ่ล่ะมะลาชวยเปียวไล่ลงขึ้นตะบี้กูมาชี้เปียมั้ยล่ะล่ะตะบี้แต่မလာကျွေမလာကျွေဟဲ့ဘယ်သူကလာကုန်ပြန်လဲဒီနေ့ကျမငါ့ကိုခေါ်တဲ့လူတွေကများလိုက်ကြလေမောင်ချူဟုတ်ဟိုဒီကောဟိုဒီကောမလေးရဟိုဒါကျွန်တော်ရဲ့ဇနီးဟေးမှာပြောနေအော်သူ့ဘွားကဘုန်းက
ไม่ใช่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 ไ
ba pi lo chi u lo pe ya le le bia pya tan na te au ka tami shi mi la oh sin ma ba yi da so ai ngaw be eh ho ai no lo lo so ma to ha ye de u ma ba pi lo ba lo le so lo le ho ti ti chit do le le jaw lo a to ni mi so lo le khu chin law so lo shin ai ma phaw te cha pi law bi a khu chin so tami lo ไอ้ยันสู่มาล่ะพี่ๆอ่ะโหอุ้มมาไปยิงรู้ตั้วพี่แล้วเปียปะทานเนี่ยเล่นแผ่นจ้ามาตะมิ้วเลยแม่เนาะก็ลาพี่กระโดดมั้ยเล่นโหเลยอ่ะพี่ก็ดีเชิงตั้วเองแหละดิเราเจอไอ้บ้าวนี่เราวินคาบ่หมูกูปริศนาก็เลยชี้หนูอย่ามาหมูตัวกูว่ะนี่ไอ้บ้าววินคาบ่ซะถ้าซุฉันตะกาวนี่ส่องกันบลาไม่ดีกว่าทุกข์นี่ดาเม็ดทุกข์สิดิงาตั้วปิ้วได้ขาใจมิ้นโนงั้นน่ะมาหนีไปจ้ามาล่ะหิฮะดิมาอะเราไม่ปูเนี่ยอูลีเนี่ยอนีซုံးเนี่ยมาเราเนี่ยชี้นี่ดิฮะถ้าซุตัดดิสิပါလေမဟာမင်းကစီလာရသေးတယ်နော်ဘာဖြစ်လို့တကယ်ဘာဖြစ်ရမလဲကွာပထမတစ်ခါတော့ရွှေရည်နဲ့လာနေတာငါသတိပါသွားတယ်လေအခုတစ်ခါတော့တကယ်ဘာလဲငါမိမအောင်ပါအောင်လဲဦးလို့လားဟာကြောက်ကြီးစီကွာစိတ်နဲ့တော့မပြင်းမပါဘူးတကယ်ချင်းဟာပြင်းမလို့လည်းမရဘူးဒီဟိုဒေါသကြီးလျှော့ပါတကယ်ချင်းအခုလာရင်ကိစ္စကကြောက်ကြောက်မင်းရဲ့အချစ်ဆုံးအလိမ္မာဆုံးတမက်ကလေးချစ်တော်ပြီအဲ့ဒီကောအကျော်ဘာအိမ်မှာလုံးဝမပြောနဲ့ကြားကြုံဟာဒါဆိုလေဟိုမင်းသမီးဟာတော့ပါပြီတော့ပါပြီဒီအမိုက်မှာအကျော်လည်းမကြားကြုံဘာလို့တော့မကြားကြုံဒေါသကြီးလျှော့ပါတကယ်ချင်းဟာအသက်ကြီးပြီကောမင်းဒေါသထွက်တာရုပ်ဆိုးတယ်ကွာဒီကောဆိုးရုံကတော့ပွေထွက်သွားမဖြစ်ကွာဒီလိုဆိုဆိုဘာကိုထွက်ပေးရမလဲဒါနဲ့ကဟိုရှီရနဲ့ကြီးလိုက်တာဒီသားမှာမင်းငါတော့ပြီပါအဲ့ဒါငါဆွမ်းနေမင်းတော့ငါကံကောင်းလို့ရှိနေတာတော့ဖတ်ထုတ်သွားကြလားဟုတ်မင်းအိမ်မှာစာမေးထားလို့မဟာမလာရလို့မရေးထားလို့ငါ့ကောင်ဟောဆိုင်ပုံဖတ်ခဲ့ဘူးလားဘာဆိုင်လို့လဲခွေးကြိုက်တတ်သေးတယ်ဟေးခွေးခွေးကြော်လေးဒီလားဘာလို့ဘာလဲကတော့ခွေးကြဲတော့ခွေးစရာအဲ့ဆိုင်ပုံဖိတ်ထားတာ၄လရှိသွားပြီနော်ကိုမမြင်ရင်လည်းလူတွေဝင်လို့မရအောင်အိမ်မှာခွေးငွေထားတာဆိုင်ပုံဖိတ်ထားတာนี่โดปาช่อซ้ํามาสิ่งซ้วยยกท้อเลยท้อซ้วกว่าเอ๊ะเปลี่ยนเปียวเองนะคะท้อเลยท้อท้อกว่าเปียวจอยยาอีกก็ท้อโดกเฮ้ยมีเราบาลุดีก็ได้กันบาโดปิดดิบล่ะมุนีเนี่ยกูมาจ้าจะรอบลูวินมันดูรู้สึกอ่ะมามาเนี่ยเนี่ยลงสินนี่ปี้ล่ะเป็ดကျော်ကြီးတော့အမြင်မှန်ရမင်းစကားတွေအလေးဝင်စမ်းပါကွာဘယ်တော့ဘာလိုရင်းပြောတာကွာလိုရင်းပြောတာဘာလဲကြောင်းပြောရမယ်ဆိုရင်တော့ဒီမှာဟိုမှာကာမှာချက်ထွက်ကြည့်တယ်မထွက်ထွက်ကာကာကာဟေးကြည့်လိုက်စမ်းပါအဲ့ဒီကခိုးလာတယ်ကဘေးဘေးခိုးလာမှာလေကွာဘာပြန်ချက်ပြောလို့ကွာကျော်ကြီးလာတဲ့ချက်ကဒီကောက်ဘလို့မောင်းလာတယ်ဘလို့မောင်းလာလဲဓာတ်ရှိတက်ပြီးမောင်းလာရတာကျေနာဘေးဟုတ်တယ်ဘယ်ကတော့လေးပေါ်ပြီးမောင်းလို့ရတာပြောပြတာကွာဓာတ်ရှိစီကြည့်မယ်မင်းတော့စီရောက်အောင်လာတာကဲကွာအဲ့ဒီကဘာဖြစ်လဲပြောဒါကြီးလေမင်းသမက်မင်းသုံးပြီးအဲ့ဒါခြေပောက်ပြီးတော့မင်းတို့တွေ့ချင်နေသေးတယ်ဟာသူတို့လည်းဟောထောင်းလာရထောင်းလာရလားသမက်သမက်လေးလေးလေးလုံးလုံးမှခေါ်ခေါ်ထင်တော့ထင်လာလေရှစ်ဦးလေးကလူယူနဲ့လေးပါအိမ်ကြီးလုံးရတဲ့တစ်ဖေးတစ်ဖေးရောငါငိုးလေးရပြောတယ်ကိုရုပ်ပြောတယ်အဲ့ဒါကစိုးကြီးကြီးရောဟောပါတယ်เออบ่กว่าหลูย่อหลูยงบ่ควยย่อควยยงแกบ่กว่าพาท่องแล้วโอ๊ยแกรู้ตะเลยมีอะควยไก่เป็ดติเลยใส่มุ่ยไปแล้วมีก็ควยโหไก่ดาอืมเฮ้ยมีนั่นกันไก่เฮ้ยอ๋อแล้วเราแล้วเราเนี่ยตัวบ่รู้เนี่ยมีตะแม่မင်းကိုတောင်းပန်မင်းကိုကတော့မယ်အဲ့ဒါလားသမီးရောသမီးကောပါဟုတ်ပါဘူးလေခေါ်လိုက်ပါတော့ခေါ်လိုက်ပါအဲအေးကိုမကြာမီပိုင်မီဖြစ်ပြီဘယ်ကောဖြစ်ဖြစ်ဘယ်ကောဘာလဲဘယ်ကောအိမ်ကသိမ့်နေတာမင်းသမီးနဲ့မင်းနဲ့အတူတူနေမင်းပြေသွားတဲ့ခါကျမင်းသမီးကဒီအိမ်ကိုပိုင်ပါလေအုံးမတော်ကြီးကတော့သတ်ပြစ်နေသေးတယ်တော့ပြလာပါကွာဘာပြောမလဲအသက်အရွယ်ရမင်းကအရင်သေးချင်းသေးမှသူကနောက်ကြမှာသေးချင်းသေးမှဘုမဟာကျွန်တော်ခေါင်းကြီးသွားပြစ်ပေးရမယ်အော်မေဘယ်လိုဘယ်လိုငါထောင်းလောက်ထွက်နေကြလဲဆာရှီကလည်းကြီးလိုက်တာဒီအိမ်ပိုင်ရှင်ဖြစ်တော့တထေးကြီးအိုရွှေခင်းရဲ့ဘယ်ကဖုတ်ချွတ်နာနာမေကိုလုံးဝထဲမယောနဲ့ကိုမထဲနဲ့
ตะเทกระดองเวคิงเนี่ยตะแม่เฮ้ยก็ถ้าไม่มาเอาละแท้ไม่เอาละอ่ะนี่ลูกเรียนเนี่ยหนีมาแท้เนี่ยกว่ากูมาตรุเนี่ยกูมาแท้เนี่ยเฮ้ยเจ้าแท้เจ้าเอาละแท้เจ้าแท้เจ้าเอาละแท้เฮ้ยลูกเรียนเนี่ยเจ้าน่ะแท้ใช่มั้ยลูกเรียนเนี่ยเจ้าเรียนมาแม่เฮ้ยเจ้าเอี้ยเรียนตรุอ่ะแท้ทันเนี่ยนี่แหละแน่ป่ามั้ยล่ะดีไอ้ปั้นชิงเนี่ยหนี โกจอจีเนี่ยดูมาโกชิโตอีดูมาแม่แค่เลยมาတော့มาเฮปาเปียวอีอยากจ้าโกชวยคีเนี่ยตะแม่อย่ามาเลยโอเคครับโอเคมาเฮปาเปียวอีอยากจ้ามองชิอูโรอคันด้วยโลจั่วลาไล่มาพี่ครับเนี่ยเอ๊ะเสียเปียนนี่ล่ะจั่วๆมาเนี่ยจั่วๆ เก๋จ้ะจ้ะมาเลยดาต้องมาเลยพี่ๆท่าเนี่ยโทรอะไรน่ะพี่ชื่ออะไรเนาะจะต้องขอได้กูไปแล้วเปล่าเนี่ยดาเนี่ยโทรอ่ะกูเปลี่ยนแล้วขอเราดาเนี่ยโทรอะไรน่ะเราเปล่าล่ะบ่จะต้องขอมาโอ้ไม่เอาเลยกูตะมี้นี่ก็ปัดตัดแล้วกูต้อเลยไปอุตส่าห์โอ้ไม่ชุบละนะพี่เนาะพี่ก็ ตาดิตะมี้เนี่ยเพียงๆมาๆผิดไปไม่เอาลาตองมันนี่ไม่เอาไปไม่เนี่ยหรอกว่านี่ไม่ได้ชื่อกูไม่ต้องจะไม่ชื่อนี่ได้มาสิมาแล้วตาดิโหลจี้บ่าวหลูตู่รอกางลีบ่าเด้อโอ้โหว่าหลูตู่รอกางตู่รอกางหลูลงมาอีล่ะนะเฮ้ดูไม่ซู้โหลบ่าวกูนี่กูอะไรเปล่าบ่ดิมาถ้าดาเนี่ยหลูชิ้นแลไม่ดูกางชิ้นแลไม่ดูติ้งท่องงาอ่ะปอกท่าแต่ตะเทนนี้ไอ้ท่องงาอ่ะเนี่ยกูจี้ไอ้วันนี่โห กระไฟแต่เฮ้ยซอกเลยซะเนี่ยยีจ้ามาเจนเราเลี้ยงเนี่ยนี่มั้ยปฐมธรรมหาริยะกูยี่ตะแม่เนี่ยตะมีนี่นี่ล่ะดุริยะแล้วกูป้วนซากูมาเอาไปไล่ตัตติยะแล้วก็อจรเลยมาเต็งอยู่ย้อมเลยซะบาจาเมิดหรอบารู้ว่างารู้เลี้ยงไม่ได้ตอนนี้ยิกตาตอนนี้เออเราก้าวเนี่ยเราก้าวเนี่ยเนาะอกูอยากเลยกูมองชื่อเนี่ยลักษณะกูจิบ่าเออลักษณะนี้อ่ะงาไปเลยเสียล่ะลักษณะเสียล่ะพี่ก็ มีอะไรกว่าสิดิสิมีอ่ะมีโนเสียไม่ขนาดเราตีดาบ่ไม่โนเผยบ่กว่าลักษณะลักษณะเป็นกว่าสิดิชุบลงมากว่าอะไรตะมีเนี่ยมีมาอะไรเปียวเล่นนี่นัดต่อมาโอ้โหอะไรพี่กูตะตะตั้งมาเลยเนาะกูลิจิเดี๋ยวมาเปียวมาสู่มาสิโลชิงตารุคุ้นเลยไปบ่โอ้พี่รอดิโอ้เตยเองเนาะโอ้อปั้นพี่คีนี่เนี่ยญาติบิดะบัดพยาบูไล่ปุ๊บโอ้โอเคมีๆไอ้ตะบัดดอกมาหาดิโอเคตะเงินจี้ ทุกคนในสถานีนี้จ้าเราไม่รู้หรอกโอ้นอนๆเว้ยนอนๆเว้ยหุบบ่ได้พี่เอ้ไอ้คีมาเลยดิโหอภิรุเลียนเนี่ยพยาส่งเลยพูไปแล้วชาตะปันยูเมจาอัตถะท่านซุป้องนั่นจาบาดิพี่ได้ซุเนี่ยปีบาสิอ๋อไอ้เงินซุโหอะไรงาซวนนี่ไม่มานี่นอนๆเว้ยครับซุยนอนๆเว้ย